Naro Degri Natao, Naya, Naze, Gugu, Waza Degri, Town, Doya, Conese, Conahu, Yado, Lazan, Shia, Yangonai, Jadi, Sanjong Mune, Holan Buddha Yagwe, Banlai, Iondo, within Yi and the Middle, Laser, the Jamel, Shwedinga, Aludone, Waduan, Swanlong, on where a jet, Dama, Buza, Shinyado, Dwayne, Yanni, Pananyam, sheep, huh? Tini Bananya. Tini Shinyamel, no? He hold it now so much. Shinyamel, Dama, the being or Ashwing, Ayola Jagondo, Swiro Muragon, Turagon, Yalelu, Jesus Saka, Hoja Bime, they are did an Aroga, Lotan, that beat the Garo Malade, Teoda Dayo Balidogo, a me biga tade, a me shiga, a she, they are did an Aro. You need. I don't know within here. Laser the Jamio, Koda Gipia, shooting Anga Lubuzo way, Wadron song on Wedgie a day and Mabi. Tama Buza Shinya Road, in the Shinya Yajan Dama, the Bingo, Ashwing Ayola Jagon, Sudamura Bondra Gonua, when you Yalega Jidusa, Hoja Bime, the Aroga, a May Shiga, a she, they are did an Aro, pray that do Badiade. I don't know within here. The Adana Maponido Dinibas, Ponido Hogera, lay Jamia, Banajamia. Only Zabido Hora do the Garamadi. Those are shit Jamia. Should the Nangaluane, what is some on Wedgie a day, my bit. Those are shit Jamia and Sa Hogere, my lambreda. Dini laser the Jays or lay Nimia Shibabi, is a liver, my lamb. I am doing the Garamadi, those that she Jamioga, Sagere, the Yadi, the Naroligaro, Poniro, Madalu, Mami, the Dora Garamari, Mami Jima, Mamima, Tolini Sura. The gay the boat, you, the lay dodu, so that the Arolina Sa Hoge, my lambreda. Those that she Jamioga, Hoge, the Yaroga Bare. The gay the boat, you, the lay dodu, so that the Aroli Hoge, my lambreda. Dudia, Ponia, Dudia, Jane, those that go Jamia Majaro. Shida Ligo, Lujiva, Amiare, Kudu Seva, the Aro, Hogere, my lambreda. Bigger than nigga, laser Jamia, a chain laser Yama, Pony Hore, the Ali, Mammy Jadila. Pare, don't let me die, Pamedare. Don't let me die to the Aro Mohogebula. Oh, Dajan Dora Garamari. They are only little mummy on Lujayame. When you dinner, Homagaro, a may shiga, a she, they are did an arrow. Loga, we already sent you in a Dodagara, a meji, a Pizura Mishula. A legiro among our Mishula. Nejiro, Nyandura Mishula. A Doashiro, a Bianzura Mishula. A Sendura Shiro, a Desura Mishula. A Kudo Durashino, a Kudo Diabo Mishula. Sanjibet Yari, Deoda Nayoma, Luna Yama, Tatuaru, Ludomaru, Koza, Matemasha, Ho Nabiga, Nadaliga, Nyaswa Viago, Labido, Misha De, Deoda Nayo Balidoma, my labreda. I don't do the Garamari from Maninaga, Konanyam Yaroga, Badia Ho. Huh? Who you do on a body? Oh, I hope you'll be that. That's a mummy there, doesn't do the Garamari. They are going to lead on mummy on Loja, man, no? Hello, Poniria, Shibado, Shinya, making Shibago, you amanda, below you need. Laser the Jim Yoma, the Yaboji Shinya, my labreda. So making Shibado Mashula. Tama Dedi, Dama Dingaba, Dama Waza, Dama Gamanda, Dama Aziwa. Tama Wayama, Tama Dadi, Tama Damadilu. Nyazwavia, Paul Bede, Mega this are lamb, Balam. Every mega this are Langa Nibido, Puamia, Adobare, do the Garamari, Buddha Badavandurozini. A soman neighbors with it, Nandi Duka, Chanda, Miagu, Rivali Mail, Paya Paul Bede, Mega this are lamb, Balam. Every mega this aga Balu Amalezura, Puamia Yame, they are all. Beda do mega this aga baloya male. Tayo this aliware mamnya zwabia hodaraga. Mega this bawi daba.
Mega Tizan Puamia among Mega Tizago, Bawe Davan Puamia Ado Jago, Pagawa Bone or Chobati can be a Shingoramia Jidi. I was a council Madui, O Jaramuge Babi the D. Luton Maru Kuza, Nataliga, Nyaswavia, Tauti, Jimo, Zedon, John, or Madrindo, Niramuzi, La Biro, Nyaswaviago, a Mebosa, Mide, Mamebula. Luton Malu, a Midado, Luye, Naye, Jamayego, Luton Malu, Hore, Luton Mazura, Luye, Naye, Luna Jamago, Luton Malu, Hobula. Ari Luna Jamata, Kuza. Nataliga, Nyaswaviago, Labido, Mire, Nyaswavia, the Kingura Magiga, Tauti, Jimo, Zedon, John, Makea, Mulio, the Rindon, Zambionido, Museum, Egandamaya, Bagawa, Dawati, and we are at this Dawani, Anada, Bendi, Gata, Arami, Egandama, Tamaya, Ganai, Bagawa, Nyaswaviadi, Tawati, and Tawati, G night, Anada, Bendi, Gata, Nada, Begundi, Yamu, Jondaga, the TGE. Missy Mayo Yamado, Solo, Luda Ado, Arame, Nalumwilio, your boy Abjado, Zedawani, Zedawan Shui, John Donai, Pagawa, Bone, Chabati, and Viashin, Koramia Jidi, we are at the Iria Bata, Miada Shwimbio, Trendo, Nido, Mulido, the D. Yashingoram Yaji Daudi Jimuzi, doing John of Madrindo, Sambionido Muzi, or Najiga, Matemeja, Natali Vaga, Nyazavia, Zedon, John Dona, Labido, Nyazaviago, Amibosa, Mide, Mamibula. Nampati, Posali, Nataga, Mele Daga, Bande, Shwebona, the King, Shindumia Paya, Narana Ludadoa, King Avediadi, Azrada. Maswimi, Majasi, Mayuan, Mapauja get the shida. Tadu, Kama Malaysian Mayalo, Pagawa, Bone, Chabati, and Yashin, Goromia Jigo. I was that Gonzo Madui, Me Shaoli, the D. Natali made a Mebosa, Doragamari, Picha, Sindaji. Nyazavia, Paya, David, Loga, Ludari, Luna Jamarima, Alon, Tashi, Tamet, Pizzi Uturiga, Swimire, Yazire, Paubiane, Yoyene, David, Ludarima, Maswimi, Mapiasin, Mapobiane, Tialina Shino, Meji Abayalo, Nyazaviago, Mamula, Nadaga, Loga, Ludari, Kuza, Elumiro, Nyazaviaga, Doragamari, Natali made a dime. Loga Majide, Pizzi Utoria, Alu Pizzi Uturia, Alu Yazide, Paubiane, Yoyene, Yoyamura. Mapabia Mula. A Tijana, that is Aragali and Dodagamari, Nezin Downji, Kalibuadega. Whistling at it, I was a Yakuchi tea. Sokerari, Biegerari, Hongerari, Nwangerari, Mamihagula. Alu di Wuzari, Nezin Downji, Kalibuan, and Gucci, Jedwelu Yadila. Yazigara, Mamabula. Alors, Kanagoma was in it, I was a Mabionne, Mimiro, Tozwagere, Okwa Bagan, Quayadio, Yagerari, Guerrari, Shagerari, or Mamabula. Tarimaga, Mimiro, Nidane, Oe, Dada, a poor boy, a PMA Litagani Bido, Honwalu, Yamiro, Yubiara, your Mashula. That might be the Oeni or Mahonwa Mula, Mayo Mula, Majazibula. Hello, Davido, Loga, Luzanima. She them at Pizzi Wuduria, Alo, Yoyone, Yazide, Paubiane, Payare, Abedia, Majazi, Mayu, Comale, Shamia, Ari, Mayu, Majazi, Shiva, Suda, the Aligo, Daviro, Amashi Vavialo, Nataliga, Me Shoto, Yazavia, Tia like Daga, they were dead, Dilo Yene, Misholina, Unada, Pegaway, Yando, Pegaway, Tandravi, Lami, Womyo, Jono, Udurava, Abondo. Narana Ludadua, Dila Zore, Yadi, Wangava Dila, Shiba Dila, Kova Dila, Seva Dila, Nea Naze, Konadero, Yandangaro, Tikabo Diladi, Azrada Maswimi, Majazi, Mayunga de Shido, Tadu, Kaula Babi, Pagawa, Bone, Chabati, Campiashi, Goromia Gidi,
အဝဇကောင်းစွာမသွေဖြေကြလိုက်ပါပေသတည်းအဲ့ဒါဘယ်တရားမဆွေးမြေမပြည့်စည်ရင်ကောင်းမလဲလို့နတ်သားမေးတော့မြတ်စွာဘုရားကတော့ကြံတဲ့ပစ္စည်းဝတ္ထုတွေကတော့အလုံးဆွေးမြေမယ်ဖောက်ပြန်မယ်ယိုယွင်းမယ်တဲ့ခန္ဓာကိုယ်ကြီးတော်မှာတို့တကာတော်မှာငယ်ငယ်ရယုံနဲ့အခုခန္ဓာငယ်ယုံနဲ့တူသေးလားစံပြူသွားကြခါကိုင်နားတိုင်းလာပြီမအိုးလာဘူးလားခန္ဓာကိုယ်ကြီးကအိုတဲ့ဘက်ကိုသွားမနေဘူးလားအဲ့တော့တနေ့တနေ့ခန္ဓာကိုယ်ကငယ်စဉ်တောင်ကြီးကလေးဘဝနဲ့အခုချိန်ဒီအိုးလာတာလားပြိုးလာတာလားအိုးမလာဘူးလားအဲ့တော့အိုးလာတယ်ဖောက်ပြန်ပြည့်စည်လာတယ်အဲ့တော့အဘယ်တရားမဆွေးပြမပြည့်စည်မဖောက်ပြန်ရင်ကောင်းမလဲလို့မေးတဲ့အမေကိုမြတ်စွာဘုရားကသီလဆိုတဲ့ကိုကျင်တရားလေး၅ပါးသီလ၈ပါးသီလ၉ပါးသီလ၁၀ပါးသီလ၅ပါးသီလဆိုတာတို့တကာဓမ္မနဲ့နေ့စဉ်စောင့်ထိန်တဲ့နိစ္စကရုဓမ္မသီလမှန်လားအဲ့တော့ဝါတွင်းကာလကြံတွင်အခါကြီးရကြီးဥပုံနေတွေမှာစောင့်တဲ့၈ပါးသီလ၉ပါးသီလတာမဏေတော်တွေက10ပါးသီလဟောရဟန်းတန်ဃာတော်တွေကြတော့229သွဲသိက္ခာပုဒ်သီလတွေမရှိဘူးလားအဲ့ဒီသီလတွေကိုတော့မဆွေးပြေမပြည့်စည်စေနဲ့မယိုယွင်းစေနဲ့လို့ဘုရားမဖြေဘူးလားအဲ့တော့တို့တရားဓမ္မတွေဘုရားဖြေလိုက်တဲ့အဖြေကတော့အာလွန်သောတက်ရှိတက်မဲ့ပစ္စည်းဝတ္ထုမှန်သမျှတော့ဟောင်းနွမ်းမယ်ယိုယွင်းမယ်ပြည့်စည်မယ်ဒါပေမဲ့သင်တို့ရဲ့ခန္ဓာကိုယ်မှာသီလဆိုတဲ့ကိုရှင်တရားလေးတော့မပြည့်စည်စေနဲ့လို့ဘုရားမဖြေဘူးလားဘုရားဖြေတဲ့အဖြေရောမကောင်းဘူးလားတို့တရားဓမ္မတွေသီလတရားနဲ့ပြည့်စုံအောင်နေကြရမယ်တဲ့ဒါကြောင့်သုံးစွဲနေတာကကိုကျင့်သီလဘာသီလကိုကျင့်သီလဆိုတာကိုမိုင်ကျင့်မှရတဲ့သီလကိုကျင့်သီလကျောင်းကံဘုရားတွေသွားမယ်ဓမ္မယုံတွေသွားမယ်ယဟန်တန်ဃာတော်တွေပြေးလိုက်တဲ့သီလကိုယူလာပေမဲ့လို့ကိုယ်တိုင်မဆောင်သိရင်ရပါမလားကိုယ်တိုင်ကျင့်မှရတဲ့သီလကိုကျင့်သီလသူများပေးတာယူလာပြီးပြန်လာတာကတော့သူဘေးသီလလောက်ပဲဖြစ်မှာပေါ့မှန်လားပြိဿကိုယ်တိုင်ကျင့်မှရတဲ့သီလကိုဘာသီလလို့ခေါ်ကိုကျင့်သီလအဲ့ဒီသီလတရားလေးကိုတော့မပြည့်စည်စေနဲ့မဆွေးမြေ့စေနဲ့လို့ဘုရားမဖြေဘူးလားဒါကြောင့်သီလတရားကလောကမှာအရေးကြီးဆုံးပဲဒါကြောင့်မြတ်စွာဘုရားကသီလသတိတော်အလင်္ကာရောနာမနတ္ထိသီလသတိတော်သီလနဲ့တူတဲ့ဝါကိုကျင့်စည်းကမ်းနဲ့တူသောအလင်္ကာရောနာမလှပတင့်တဲ့တန်စာမြည်သည်နတ္ထိမရှိလောကမှာအလှဆုံးတန်စာဟာကိုကျင့်သီလလောကအလှဆုံးကဘာလဲရုပ်ရည်ချောမောလှပဝတ်ကောင်းစားကောင်းနေစိတ်ရွှေရတနာတွေဆွဲထားပေမဲ့လို့ကိုကျင့်သီလမကောင်းရင်အများသူငါမင်းငေါခံရတယ်မခံရဘူးလားကိုကျင့်သီလမကောင်းလို့အမလေးအဲ့ဒီကောင်မှယုတ်ကလိသနာကမနဲ့ဝိဇ္ဇာဓရမအာမနာသူ့ရဲ့ကိုကျင့်သီလကဘယ်လိုမကဲ့ရဲ့ဘူးလားမရှုံးချဘူးလားကိုကျင့်သီလမကောင်းလို့ဘာမကောင်းလို့တချို့ကြတော့အဲ့ဒီသူလေးကလေတဲ့ရုပ်ရည်ကလားအကြည်ဒါနာသူ့ရဲ့စိတ်ထားလေးကဘယ်လိုသူ့ရဲ့ကိုကျင့်သီလကဘယ်လိုစိတ်ထားကောင်းလို့ကိုကျင့်သီလကောင်းရင်ရုပ်ရည်အကြည်တံမိမဲ့လို့အချီးမွမ်းခံရတယ်မှန်လားပြိဿဘာကြောင့်ချီးမွမ်းလဲဆိုတော့ကိုကျင့်သီလကြောင့်ဘာကြောင့်ဒါနဲ့သီလတရားအရေးမကြီးဘူးလားဒါကြောင့်တော်ရကဓမ္မတွေသီလနဲ့တော့ယောဂကျွဲတဲ့သီလနဲ့ရင်ဘာဖြစ်တာယောဂတွေကျွဲတယ်တဲ့သီလများမှာယောဂဖယ်သီလများရင်ယောဂတွေမဖယ်ဘူးလားယောဂတွေမကင်းဘူးလားကဲဓမ္မတန်ဝေကလင်္ကာလေးအားလုံးတရားနာပရိသတ်တွေလိုက်ဆိုလိုက်သီလနဲ့တော့ယောဂကျွဲသီလများမှာယောဂဖယ်တော့ဒုဒကဓမ္မတွေယောဂတွေကျွဲခြင်းသလားယောဂတွေဖယ်ခြင်းသလားယောဂတွေဖယ်ခြင်းကင်းရင်သီလစောင့်ရမှာမှန်လားပြိဿသီလများရမှာလို့မြတ်စွာဘုရားမဖော်ဘူးလားဒါပြီးကိုကျင့်သီလမပြည့်စည်စေနဲ့မဆွေးမြေ့စေနဲ့လို့နတ်သားလေးမေးတဲ့အမေကိုမြတ်စွာဘုရားမဖြေဘူးလားမှန်လားပါမြတ်စွာဘုရားတပည့်တော်မေးတဲ့အမေပု္ပ္ပာကိုအရှင်ဘုရားကြီးကြည့်လိုက်တာကသဘာဝယုတ်တိအာဂမယုတ်တိရှိပါတယ်ဘုရားတပည့်တော်ဒုတိယပု္ပ္ပာလေးမေးလျှောက်ပြစေဘုရားလို့နတ်သားလေးကမြတ်စွာဘုရားကိုဒုတိယပု္ပ္ပာမေးတယ်ဗန္တေရွှေဘုန်းတော်တခင်ရှင်သူမြတ်ဘုရားနရဏလူသားတို့ကကိန်းအဘယ်တရားသည်ဒိဋ္ဌိတံတပည့်တော်ရဲ့စိတ်အစဉ်ခန္ဓာကိုယ်၌တည်ရှိကိန်းဝင်နေမှုသာဓုကောင်းပါမလဲရှင်ဘုရားလို့ဘဂဝါဘုန်းတော်၆ပါးသခင်ဘုရားရှင်ကိုရောမြတ်ကြီးကိုအဝဇာကောင်းစွာမသွေမေလျှောက်လေတော်တည်း
Natalin made a mebosaka, the video Luna, Jamari Loga Ludari Mare, Lova City, Doda City, Moa City, Kudo City, Agudo City, Lua Mumio, say about Monsura Shire Payare, Mishula. Lua Mumio, say about Moni, Mishula. Kali Kone, Kudo City, Pidru, Magone, Agudo City, or Mapula. Alors, the bureau of Kanagoma, a Vediali, Tini, basically Tini, Gavini, Koma Malaysia, Mamula. Alors, do the Garamari, Kanagoma, and Yaran, Tishi, Gavini, say Daliga, Valelu, Yazovia, Chida, Abiga, Dio de Dilo Yene, Mishalina, Unada, Narana Ludadua, Dada, Yonki, Jess, Serenadra, de Adi, they didn't know, say, as then I Kanagona, Tishi, Gavini. Tadu Gala Babihu, Begawa Bone or Chabada Gambiashi, Goromia Gizi, I was a Gonza Medwi, Chija Lay Babi, the D. Loga Ludari Mare, Lu Amumu say a Bomo Shide, Ragudo say the Shida, Agudo say the Lepchide, Lova Doda Moa say the Bidro, and Lova Adoda Amoa say the Lepchiba. Debido sick Kanakuma, a basically teeny, caney, commonly, Nadaga, Mamula. Nada Miro, Yazuaga, Tinuya, sick Nandama, and Yara Digi, Gawin in the Draga, Serena, the Radia, the Radiali, Gani, Comelu, Yamafula. I don't do the Garamadi, the Radiaga, Yimijula. Logan, Lujin do Melu, the Radiajim Madu, do Yella. Pagona Beja, Combo Daji do Melu, Lujin do Melu, the Radiaje Madu, the Chode, the Radia Agone, the Chojaro, the Radia Anere, Anemia, Maguevia Ula. Allo Anemia, Quebia, the Loga Ludaria, Lujin Maduja, Sere, Chandare, Nene Minetra, Magueja Ula. The Radiaga, Quecha Bida, Baga Quecha. The Radia Agon leve, Mimiro, Boa leve, Lajini, Gaune, Magona Mula. I don't, Daja do the Garamari. Radiari Tini Mekini Mesri, Conelu. That's what we are, Machibula. Jenny, Hola Buddha Yawamida Zudi, Alu, do the Garamari, sit another Radiari, Tatanzo, Wadran Galama, Lazan Shie, Lazo Shiego, Korea Dadamian and the Iona wedding and a long lubiro. Shwetan Midazuga, Ladi Lagwe, that's what Ubo needed, Swan Malon Lula. Ubo needed Chidorabo, Le Babeshida, my labreda. Ubo nere wadun galama swan ni sega lodan biro mimiru e myu nema tensha chochare adula dibadi muni taja kodaji bhiyaji a shwe thingan do kalu de taradiya shi lo lu nai na ba shi lo lu nai na taradiya ma shi we ne lu nai ma mala nisinတရားဝကြီးတွေ9ည10ည10ညတောင်လူနိုင်တာတရားတရားရှိလို့ဘာရှိလို့လဲဒါကြောင့်တရားတရားလေးတည်နေကိန်းနေကောင်းမယ်ဆိုတော့တို့တကာဒကမတွေခန္ဓာကိုယ်မှာတရားတရားတွေတည်နေတယ်ကိန်းနေတယ်ဘုရားဖြေတဲ့အဖြေနဲ့မကိုက်ဘူးလားအဲ့တော့တရားတရားအားကောင်းလို့တို့တကာဒကမတွေတရားဝကြီးတွေနှစ်စဉ်ကျင့်ပနိုင်တာဟုတ်တယ်မဟုတ်လားဒါကြောင့်တို့တကာဒကမတွေအတုလာအဓိပတိမဟာမုနိတကြကိုရကြီးဘုရားကရွှေသင်္ကန်းကတ်လူတော့တို့တကာဒကမတွေအဲ့တော့ဇေဒီတော်တို့ဗုဒ္ဓဘာသာဝင်သိသိနေတဲ့ဇေဒီ၄မျိုးဇေဒီဘယ်နှမျိုးဓာတုဇေဒီဓမ္မဇေဒီဥဒိဋ္ဌဇေဒီပရိဘောဂဇေဒီလို့ဇေဒီ၄မျိုးမရှိဘူးလားဒါဗုဒ္ဓဘာသာဝင်သူတော်စင်တွေလူတိုင်းသိတယ်ဘာဖြစ်လို့လဲဆိုတော့စွမ်းတော်ကပန်းတော်ကရေတော်ကစီမိကထဲမှာမပါဘူးလားအဲ့တော့တို့တကာဒကမတွေအသိနဲ့တဲ့လိလာလိုက်သားမှသိတဲ့ဇေဒီတဆူရှိပါသေးတယ်ဗုဒ္ဓဘာသာဝင်အဲ့ဒါကပါဒဇေဒီတဲ့ဘာဇေဒီပါဒဇေဒီဆိုတာမြတ်စွာဘုရားရဲ့ခြေတော်ရာမြတ်စွာဘုရားရဲ့ခြေတော်ရာကဘာဇေဒီထိုက်ပါဒဇေဒီပါဒဇေဒီဘယ်မှာရှိလဲဆိုတော့မကွေးတစ်ဖက်ကန်းကမင်းဘူးရွှေဆက်တော်တဲ့မင်းဘူးရွှေဆက်တော်ဘုရားဆိုတို့တကာဓမ္မတွေဟိုဒီအောက်ပြည်အောက်ရာကဘုရားဘူးမသွားကြဘူးလားဘုရားဘူးသွားတာလားဖယက်လေထွက်တာလားဟမ်ဖယက်လေထွက်တာဒီကြားထဲမှာမနစ်ကရွှေဆက်တော်ဘုရားဘူးသွားရင်းနဲ့တနေ့တည်းနဲ့3ယောက်ရင်နစ်ပြီးတော့တည်တယ်တဲ့မုံချောင်းထဲမှာဘုရားဘူးတာမဟုတ်ဘူးအဲ့ဒါဘုရားမူးတာဘုရားသွားမူးတာဟုတ်တယ်မဟုတ်လားမူးလို့ရင်နစ်တည်တာပေါ့မှန်လားပြိတ္တာအမှန်တမ်းအရေးကြီးတယ်ဒါကြောင့်အဲ့ဒါပါဒဇေဒီဘာဇေဒီမကွေးတိုင်းကဟိုတုန်းကသူ့နံပရန္တတိုင်းမကွေးတိုင်းကဘာတဲ့
tu nam beranda dai ma mya swa bia lu pi ga lu da ri ko khwe ya aung so pi do lewet che do ya ba che do ya aung dia shit khwe Buddha Salakana ne pi song ne ai di lewet che do ya ko pa ra si di pi ko khwe lo yane min bu shwe set do phaya so pi do do da ga ma ri phaya bu twa ja da mai la pritha phaya bu twa da phaya ye gung do ko pung po pi do ayung pyu pi do twa da kaung ne aku ne lo phaya le twa da do ma kaung bu poဒီကြားထဲမှာဖျားဘူးသွားရင်းနဲ့ဖျားမှာမူးနေတာရောကောင်းမှာမလားတနေ့တည်းနဲ့ရေနစ်ပြီးတော့တနေ့တည်း3ယောက်တည်တယ်ဆိုတော့ဖျားဘူးသွားရင်းနဲ့နာမည်မကောင်းဘူးကောင်းမှာမလားအဲ့ဒါကြောင့်အင်မတန်မှအရေးကြီးတယ်ဒါကြောင့်ဒုဒကာဒကမတွေအတုလာအဓိပတိမုနိတက်ကြကိုရကြီးဖျားရွှေသင်္ကန်းကလူတော်ဒုဒကာဒကမတွေရရှိတဲ့အကျိုးတရားကတော့5ပါးရပါတယ်အကျိုးတရားဘယ်နှပါရွှေသင်္ကန်းတော်ကလူတဲ့အတွက်ကြောင့်ဒုဒကာဒကမတွေရရှိတဲ့အကျိုးတရားဘယ်နှပါကဲအားလုံးလေးလိုက်ဆိုလိုက်ရွှေရောင်သင်္ကန်းပေးလူတန်းကဂတိမြဲလသုလသောတာသူလစွာကြောင့်ပေရွာမညိသူဂတိမြဲမယူဆွဲသည်မြင့်ကဲသင်္ကန်းလူကြိုးသည်သင်္ကန်းလူရတယ်ရွှေသင်္ကန်းလူရတယ်ရွှေသင်္ကန်းကိုပါဠိလိုသုဝနာစီဝရာရွှေသင်္ကန်းကိုဘယ်လိုခေါ်သုဝနာစီဝရရွှေသင်္ကန်းတော်ကိုရကြီးဘုရားကိုနှစ်စဉ်နှစ်တိုင်းကလာလိုက်တာယနေ့မှဆိုရင်သိန်းပေါင်း311သိန်းကျော်သွားပြီမှန်လားပြိတ္တာဒါကထာဝရကုသိုလ်ဘာကုသိုလ်ထာဝရကုသိုလ်ကအမြဲရနေတဲ့ကုသိုလ်ဒီကိုရကြီးရုပ်ဘွားတော်မြတ်ကြီးကအမြဲနဲ့9ရက်သားသမီးတွေလာဖူးတိုင်းဟောဒီဟုံးလန်းဘုရားမိသားစုတွေအမြဲထာဝရကုသိုလ်မရဘူးလားအဲ့တော့ခုနေ့ရွှေသင်္ကန်းလောက်လူသားအတွက်ကြောင့်နံပါတ်1ဂတိမြဲတယ်တဲ့ဂတိမြဲလားဂတိမြဲတယ်ဆိုတာမကောင်းတဲ့ဒုက္ခတိဆင်းရဲတဲ့ဘဝတွေမရောက်ရဘဲနဲ့ကောင်းတဲ့ဒုက္ခတိချမ်းသာတဲ့ဘဝတွေအမြဲထာဝရဖြစ်ရတယ်အဲ့ဒါကိုဂတိမြဲတယ်မှန်လားပြိတ္တာအဲ့တော့ရွှေသင်္ကန်းတို့လူရတဲ့အကျိုးတရားတွေကျတော့ဘုန်းကြီးတွေ9ပါးလောက်ပြီးသွားပြီဒါပါကျမပါမှာမှန်လားပြိတ္တာရွှေသင်္ကန်းလူရတဲ့နံပါတ်1ဂတိမြဲတယ်နံပါတ်2ကသုလသောတာဒုလစွာကြောင့်သုလသောတာပန်တို့နဲ့ဂုံကြီးဂုံပုတ်ချင်းအလားတူတယ်ဒီနေ့ရွှေသင်္ကန်းတော်အလှတကာဒကမတွေအကျိုးမများဘူးလားဗုဒ္ဓဘာသာဝင်သူတော်စင်တွေသောတာပန်တဂါရကံအနာဂတ်ယဟန္တာဆိုပြီးမဲ့လေးပါမရှိဘူးလားအဲ့ဒီသောတာပန်အောက်ဆုံးအစစ်နာတော့မှသုလသောတာပန်မဟာသောတာပန်နဲ့သုလသောတာပန်ဆိုတာအနုစားအသေးစားမဟာသောတာပန်ဆိုတာအကြီးစားအရင်စားအဲ့တော့ဒီနေ့ရွှေသင်္ကန်းတော်လူတန်းနဲ့အလှတကာဒကမတွေသုလသောတာပန်တို့နဲ့ဂုံကြီးဂုံပုတ်ချင်းအလားတူတယ်တဲ့အကျိုးမများဘူးလားအသေးစားအနုစားသုလသောတာပန်တို့နဲ့ဂုံကြီးဂုံပုတ်ချင်းအလားတူတယ်သုလသောတာဒုလစွာကြောင့်ပေရွာမညိတဲ့အပေရွာတဲ့အပေလေးပုံကိုရွာကြီးနဲ့တင်စားတာငရဲတိရစ္ဆာန်ပြိတ္တာအတူတကယ်အပေလေးပုံမရှိဘူးလားအဲ့ဒီအပေလေးပုံဘယ်တော့မှမရဘူးအပေတကားပိတ်တယ်ဘာတကားပိတ်အပေတကားပိတ်တယ်ဆိုတော့ဒီဘက်ကနိဗ္ဗာန်တကားမပွင့်စေဘူးလားနိဗ္ဗာန်ကိုမရောက်စေဘူးလားဩမြင်ခဲ့သင်္ကန်းလူကြိုးဒီအများသူတို့တို့တဲ့တူခဲ့ခြင်းတာလွန်ခြင်းမြင့်မြတ်ခြင်းဆိုတဲ့အကျိုးတရားလဲရတယ်တဲ့5ပါးမရဘူးလားနံပါတ်1ဂတိမြဲခြင်းနံပါတ်2သုလသောတာပန်တို့နဲ့ဂုံကြီးဂုံပုတ်အလားတူခြင်းနံပါတ်3ကအပေတကားပိတ်ခြင်းနံပါတ်4ကနိဗ္ဗာန်တကားပွင့်စေခြင်းနံပါတ်5ကအများသူတို့တို့တဲ့ထူကဲ့တာလို့မြင့်မြတ်ခြင်းဆိုတဲ့အကျိုးတရား5ပါးမရဘူးလားရွှေသင်္ကန်းလူရတဲ့အတွက်ကြောင့်ရရှိတဲ့အကျိုးတရားဒါရင်မကရွှေသင်္ကန်းနဲ့လူရတဲ့အတွက်ကြောင့်အမျိုးသားများကတော့တို့တကားဒကမတွေအိဘိက္ခုစုတဲ့ဘာစုအိဘိက္ခုစုဆိုတာပါဠိလိုမြန်မာလိုပြောတော့ဘိက္ခုယဟန်အေဟိလာလောယဟန်လာလောလို့ခေါ်လိုက်တာနဲ့တပြိုင်နက်ဘုန်းကြီးတို့လူတဲ့သင်္ကန်းတွေလည်းပဲဒီတိုင်းပါပဲရွှေသင်္ကန်းတော်လူလည်းဒီတိုင်းပဲအကျိုးပေးပါတယ်သင်္ကန်းလူတဲ့ပုဂ္ဂိုလ်ဟာအိဘိက္ခုစုတဲ့အမျိုးသားများကအမျိုးသမီးများကဝဋ္ဌပထနာစုအမျိုးသမီးများကဘာစုဝဋ္ဌပထနာစုဆိုတာပါဠိစကားမြန်မာလိုပြောတော့ဝတ်ကောင်းစားကောင်းတွေတန်ကြီးရှိတဲ့အဝတ်စားတွေဝတ်ယုံသုံးဆောင်ရတယ်မဝတ်ရဘူးလားဟောအိဘိက္ခုစုဆိုတာမျိုးသားများဘိက္ခုယဟန်အေဟိလာလောလို့လူဘဝတထိုင်နဲ့လူအသွင်ပြောက်ပြီးတော့တခါတည်းယဟန်ဘဝရောက်ရတယ်တဲ့သင်္ကန်းလူရတဲ့အတွက်ကြောင့်အကျိုးမများဘူးလားဒါဖြင့်ထင်ရှားတဲ့တတ္တိတာရကလေးတို့တကားဒကမတွေပြမယ်ဗုဒ္ဓဘာသာဝင်သူတော်စင်တွေအောင်ချင်း8ပါးထဲမှာအင်္ဂုလိမာလာဆိုတဲ့ခိုးသူလူဆိုးကြီးမရှိဘူးလားလူတွေတက်လက်ညှိုးတွေဖြတ်နေတဲ့ခိုးသူလူဆိုးကြီးမရှိဘူးလားတကယ်တော့သူ့နာမည်ကဟိန္ဒကသူ့နာမည်ကဘယ်သူလဲ
လူတွေတပ်ပြညှင်းဆဲလို့ဟိန္ဒကလက်ညိုးတွေလဲမှာဆွဲလို့အင်္ဂုလိဆိုတာလက်ညိုးအင်္ဂုလိဆိုတာမာလာဆိုတာပန်းအင်္ဂုလိမာလာဆိုတာပန်းလက်ညိုးတွေပန်းကုန်းတဲ့ဘွယ်ဆွဲထားလို့သူ့နာမည်ကိုအင်္ဂုလိမာလာလက်ညိုးတွေပန်းကုန်းတဲ့ဘွယ်လဲမှာဆွဲထားလို့ဘလို့အမည်ရအင်္ဂုလိမာလာလို့အမည်မရဘူးလားအဲ့ဒီခိုးသူလူတို့ကြီးလူတွေဇာလိယတော်ရနဲ့မှလူတွေတက်လက်ညိုးတွေလိုက်ပြတ်နေတာနောက်ဆုံးမိခင်ကြီးကတော့အနန္တမေတ္တာမိဘတို့ရဲ့ဂုဏ်ကျေးဇူးကြောင့်ကိုယ်သားလေးသေမာစိုးလို့ဇာလိယတော်ရနဲ့မှဟိန္ဒကဆိုတဲ့ခိုးသူလူတို့ကြီးအင်္ဂုလိမာလာထားကြတောင်းကြနေတယ်အဲ့တော့မူကြီးမယသေနာပတိတို့အာနာသတို့အင်္ဂုလိမာလာကြီးကိုအသေးရအရှင်ရဖမ်းစေလို့ဝေယံထုတ်တယ်ဘာထုတ်လဲဝေယံထုတ်တော့ဖမ်းတော့အဲ့တော့မိခင်ကြီးကကြားတော့သူ့သားလေးသေမာစိုးလို့မိဘတို့ရဲ့မေတ္တာဗာမေတ္တာမိဘတို့ရဲ့မေတ္တာကြောင့်အဖွားအိုကြီးဇာလိယတော်ရနဲ့မှမန္တလီပုံနေမကြီးကငါသားရေဟိန္ဒကမင်းဒီတော်ရနဲ့မနေနဲ့တော့မင်းကိုတမ်းပြီးအုပ်ချုပ်မင်းလုပ်တဲ့ဘယင်ကအာနာသားတွေကိုညွှန်ကြားနေပြီးဖမ်းတော်မယ်စီးတော်မယ်တတ်တော်မယ်ဒီတော်တိုင်းကလွတ်ရပြေးတော်လို့မိဘရဲ့မေတ္တာကြောင့်ကိုသားလေးသေမဆိုးလို့ဘလောက်ပဲခိုးဆိုးတိုက်ခိုက်နေပဲလို့မိဘတို့ရဲ့မေတ္တာနဲ့သားကိုလာမပြောဘူးလားအဲ့လိုလာပြောတဲ့အမေကိုအမေမှန်းမသိတဲ့အင်္ဂုလိမာလာဆိုတဲ့ခိုးသူလူသူကြီးကအမေကိုဓာတ်နဲ့မလိုက်ဘူးလားဓာတ်နဲ့လိုက်တယ်ဒီကမှာသုံးလောကဒုတာတပ်ပိညုရှင်တော်မြတ်ဘုရားကဩအင်္ဂုလိမာလာဆိုတဲ့ခိုးသူလူသူကြီးမိခင်ကြီးကိုဓာတ်နဲ့လိုက်နေပြီမာတုကတကအမိတတ်တဲ့ကံကြီးထိုက်တော်မယ်ငါသူတို့နှစ်ဦးကြသွားပြီးတော့တရားဟောမယ်ဆိုပြီးတော့မိဘကျေးဇူးတရားဟောတယ်မိဘကျေးဇူးမဟောဘူးလားမိဘကျေးဇူးကဒုဒကဓမ္မနေမများဘူးလားမိဘကျေးဇူးကဘာမှရေတွက်လို့မရတိုက်တာလို့မရတဲ့အနန္တောအနန္တာဆိုတာမြန်မာပြန်တော့ရေတွက်လို့မရတိုက်တာလို့မရတဲ့မေတ္တာမှန်ရလားပြိတ္တာအဲ့တော့အိဂုလိမလာခိုးသူလူသူကြီးခိုးဆိုတိုက်ခိုက်နေတာကိုသေမာစွလို့မိဘတို့ရဲ့မေတ္တာကြောင့်အဖေါ်ဦးကြီးကတောင်မွေးလေးထောက်ပြီးတော့ငါသားရေဒီတော်ရနဲ့မလာနေတော့မင်းလွတ်ရကျွတ်ရပြေးတော့လို့လာမပြောဘူးလားအဲ့တော့အမေကိုအမေမမသိဓာတ်နဲ့မလိုက်ဘူးလားအဲ့ဒီကမှဘုရားရှင်ကိုရမြတ်ကြီးကမိဘကျေးဇူးဟောတယ်မိဘကျေးဇူးဘယ်လိုဟောလဲဆိုတော့ခြေသားအင်္ဂုလိမာလာအဲ့ဒါမင်းရဲ့မိခင်မွေးထုတ်လိုက်တဲ့မာတုမိခင်ကျေးဇူးမင်းမိခင်ကိုတတ်လို့ရှိရင်မာတုကာတကအမိတတ်တဲ့ကံကြီးထိုက်တော့မယ်မိဘကျေးဇူးဘလောက်မြရတယ်ဆိုအင်္ဂုလိမာလာ2,400,000အထုရှိတဲ့မဟာပထဝီမြေကြီးနဲ့လည်းတိုင်းတာလို့မရရဲ့လားဤမြေကြီးက2,400,000အထုရှိတယ်လို့ဒုဒကဓမ္မတွေမကြဘူးလားအဲ့ဒီ2,400,000အထုရှိတဲ့မြေကြီးနဲ့မိဘမေတ္တာနဲ့တိုင်းတာလိုက်တော့ဘုရားဟောတာကဤမြေကြီးဟာဝါရွက်တာပမာနိုင်ဆိုရာဘလောက်ပဲမြေကြီးကကြီးမားတဲ့ကျယ်ဝန်းတဲ့ပြောမိဘမေတ္တာမိဘကျေးဇူးနဲ့တိုင်းတာလိုက်တော့ဝါရွက်လောက်ပဲရှိတယ်တဲ့ဘာလောက်ရှိမိဘကျေးဇူးကမများဘူးလားဒါကြောင့်အနန္တောအနန္တဘာကြောင့်ဘလို့ခေါ်အနန္တောအနန္တဆိုတာမြန်မာပြန်တော့ရည်တွက်လို့မရပေတံမရှိတဲ့မေတ္တာတိုင်းတာလို့မရအစုံပိုင်းခြားမရှိတဲ့မေတ္တာကိုအနန္တောအနန္တလို့မှန်ရလားပြိတ္တာနောက်တကတောင်တို့မြင်းမို့တောင်ကြီးကမကြည်မဘူးလားကြားဘူးတာတို့စာတွေ့တွေထဲမှာမြင်းမို့တောင်ကြီးကအကြည်မဆုံးပဲတဲ့အဲ့ဒီမြင်းမို့တောင်နဲ့မိဘမေတ္တာနဲ့တိုင်းတာပြလိုက်တော့မြင်းမို့တောင်ဟာနွားကြိုးသာပမာနိုင်ဆိုရာမြင်းမို့တောင်ကြီးဘလောက်ပဲကြီးမားတယ်ပြောမိဘမေတ္တာမိဘကျေးဇူးနဲ့တိုင်းတာလိုက်တော့နွားကြိုလောက်ပဲရှိတယ်တဲ့ဘလောက်ရှိဒါပြန်မိဘမေတ္တာမကြီးမားဘူးလားအမတမကျယ်ဝန်းလဲဆိုတဲ့စัจ java လာကြီးကမကျယ်ဝန်းဘူးလားအမတမကျယ်ဝန်းတဲ့စัจ java လာကြီးနဲ့တိုင်းတာပြတဲ့စัจ java လာအနဖသာပမာနိုင်ဆိုရာစัจ java လာကြီးဘလောက်ပဲကျယ်ဝန်းနေပြောတဲ့မိဘကျေးဇူးမိဘမေတ္တာနဲ့တိုင်းတာလိုက်တော့အနဖပေါက်လို့ပဲရှိပါတယ်မိဘကျေးဇူးမများဘူးလားအမတမများတယ်နောက်တကသမုဒ္ဒရာဆိုတာကိုမကျယ်ဝန်းဘူးလားလာသမျှချောင်းနေကန်နေမြစ်တွေအင်းတွေအဲ့ဒီကရေမှန်သမျှသမုဒ္ဒရာတဲ့မစည်းစင်းဘူးလားသမုဒ္ဒရာကြီးကပြည့်သွားပြီရှမ်းပြီတော်ပြီလို့ဘယ်တော့ခါမှမတားလာသမျှရေတွေအကုန်လုံးသမုဒ္ဒရာတဲ့စီးစင်းရတယ်မစည်းစင်းရဘူးလားအဲ့တော့သမုဒ္ဒရာကြီးကမကျယ်ဝန်းဘူးလားကျယ်ဝန်းပါတယ်ဆိုတော့အဲ့ဒီသမုဒ္ဒရာကြီးနဲ့မိဘမေတ္တာနဲ့တိုင်းတာပြတော့မဟာသမုဒ္ဒရာမိုးပေါက်တာပမာနိုင်ဆိုရာသမုဒ္ဒရာကြီးဘလောက်ကျဲတယ်ပြောမိဘမေတ္တာမိဘကျေးဇူးနဲ့တိုင်းတာလိုက်တော့မိုးပေါက်လောက်ပဲရှိတယ်မိုးရေစက်လောက်ပဲရှိတယ်ကဲမိဘမေတ္တာမကြီးမားဘူးလားအဲ့တော့မိဘမေတ္တာကြီးမားတယ်ဆိုတာဘုန်းကြီးတို့ကစာတွေ့ပဲရှိတယ်တို့တကာဓမ္မတွေသားတွေသမီးတွေရှိတဲ့ပုဂ္ဂိုလ်တွေကမိဘတွေဖြစ်နေတဲ့ကကိုယ်တိုင်မိဘဖြစ်နေတဲ့ပုဂ္ဂိုလ်တွေကမိဘကျေးဇူးပို့ပြီးတော့မသိနိုင်ဘူးလားဒါကြောင့်မိဘကျေးဇူးဘလောက်များလဲဆိုတော့ဘုရားနဲ့တကိုင်းနဲ့မပြဘူးလား
ဒါကြောင့်မာတာပိတုကုဏအနန္တောကိုပြောကျဲစွာတန္တရာဝဲမာတာပိတမိနင်းဖတို့ရေကြီးကလလတီဥစားကချောချင်းပူဇာရှင်းရှင်းပြအောင်မပြယူရမိဘတို့မှာဆိုရင်စွာဖြင့်အစာစိန်အေးနိုးကြပေး၍မွေးသည်မိခင်ကျွေးဖရှင်ကိုအဟံတပိတော်မတို့သည်ဝန္ဒေဝဒာမိရှိခိုးပူဇော်ကြောလိုက်ပါ၏ဖယားအင်္ဂုလိမာလာကိုသူလူဆိုကြီးမိဘမေတ္တာမိဘကျေးဇူးကိုမြတ်စွာဘုရားကဟောပြီးတော့အေဟိဘိက္ခုယဟန်အေဟိလာလော့လို့ခေါ်လိုက်တာနဲ့တပြိုင်တည်းအင်္ဂုလိမာလာလူဆိုကြီးကတထိုင်နဲ့ယဟန်ဘဝရောက်သွားတယ်ဘယ်ဘဝရောက်သွားကရုံတုံးစရာဆန်ချစရာလိုရဲ့လားသင်္ကန်းပရိက္ခရာဝယ်စရာလိုရဲ့လားအဲ့ဒါအတိတ်ဘဝကသင်္ကန်းပရိက္ခရာတွေရွှေသင်္ကန်းတွေလူခဲ့လို့ဘာလူခဲ့လို့ရွှေသင်္ကန်းတွေသင်္ကန်းပရိက္ခရာတွေလူလဲလို့အဲ့ဘိက္ခုစုမရဘူးလားသင်္ကန်းဝယ်စရာမလို့ကရုံတုံးဆန်ချစရာမလို့ဖယားကယဟန်လာလော့လို့ခေါ်လိုက်တာနဲ့တပြိုင်နက်လူအသွင်ပြောက်ပြီးတော့ဝါ60ကျော်မတေမော်ခဲ့သူယဟန်ဒါကြီးဖြစ်သွားတယ်ဖြစ်မသွားဘူးလားအဲ့ဒီအင်္ဂုလိမာလာကြီးဘာကြောင့်တထိုင်နဲ့လူစိုးကြီးကလူတွေတတ်နေတဲ့ပုဂ္ဂိုလ်ကြီးကတထိုင်နဲ့ရမ်းပြရတာလဲဆိုတော့အတိတ်ဘဝကအခုတို့တရားဓမ္မတွေလှူဒန်းတဲ့ရွှေသင်္ကန်းနဲ့တကွာသင်္ကန်းပရိက္ခရာတွေဘဝဆက်တိုင်းလှူဒန်းခဲ့လို့ဘာလှူဒန်းခဲ့လို့သင်္ကန်းပရိက္ခရာတွေလှူဒန်းခဲ့လို့ရွှေသင်္ကန်းတွေလှူဒန်းခဲ့လို့တဲ့မှန်လားပြိတ္တာမြတ်စွာဘုရားကိုရွှေချပြီးတော့ရွှေသင်္ကန်းလှူရမရောက်ဘူးလားဘုန်းကြီးတန်ဃာတော်တွေကတိန်သင်္ကန်းတွေဝါစုသင်္ကန်းတွေသင်္ကန်းပရိက္ခရာတွေလှူဒန်းတော့သင်္ကန်းလှူရမကြဘူးလားဟောအဲ့ဒါအေဟိဘိက္ခုစုတဲ့အမျိုးသားများဘာစုအေဟိဘိက္ခုစုအေဟိဘိက္ခုဆိုတာဘိက္ခုယဟန်အေဟိလာလောလို့ယဟန်လာလောလို့ခေါ်လိုက်တာနဲ့တပြိုင်နက်လူအသွင်ပြောက်တခါတည်းယဟန်ဘဝရောက်တယ်အဲ့တော့ဒါကအမျိုးသားများရတဲ့အကျိုးတရားမှန်လားပြိတ္တာတို့တခါတွေရတဲ့အကျိုးတရားတို့အမျိုးသမီးတွေရတဲ့အကျိုးကတော့ဝဋ္ဌပဒနာစုတဲ့ဘာစုဝဋ္ဌပဒနာစုဆိုတော့ဝတ်ကောင်းစားကောင်းတွေတန်ကြီးရှိတဲ့အဝတ်စားတွေဝတ်ရတယ်ဒါလည်းပဲသစ္စေတာရကရှိတယ်မြတ်စွာဘုရားရဲ့သာသနာတော်မှာအမတန်မှတန်ကြီးရှိတဲ့အဝတ်စားတစ်စုံရှိတယ်ဘာရှိလဲအဲ့ဒီအဝတ်စားကဘလောက်တန်ကြီးရှိလဲဗျာဆိုအဖို့6ဂရေတန်တယ်ဘလောက်တန်ကြတဲ့တို့တရားဓမ္မတွေဒီနေ့ဒီခေတ်ဒီခါမှာဘူပါဒိတ်တွေဇာဝမ်းဆက်တွေဘလောက်ပဲတန်ကြီးရှိတယ်ပြော9သိန်း10သိန်းနဲ့မတန်ပါဘူးဟုတ်တယ်မို့လားစိန်နေစီထားတဲ့အဝတ်စားဖြစ်ပါစေ9သိန်း10သိန်းနဲ့မတန်ဘူးဟိုက6ဂရေတန်တယ်ဘလောက်တန်6ဂရေတန်နဲ့အဲ့ဒီဝတ်စားရဲ့နာမည်ကမဟာလတ္တယရဏတန်စာတဲ့ဘာတန်စာမဟာလတ္တယရဏတန်စာအဲ့ဒီယရဏဝတ်စုံကိုဝတ်နိုင်တဲ့အမျိုးသမီးဖရာလက်ထက်က3ဦးပဲရှိတယ်ဖရာလက်ထက်ကဘယ်နှဦးရှိအဲ့ဒီ3ဦးကဘယ်သူတွေလဲဆိုတော့ပုဗ္ဗယောရွှေเจ้าတော်ကြီးကိုစောက်လို့လူရမ်းတဲ့เจ้าမကြီးဝိသခာဘာယနတိတွေကတထေသမီးမေဘဒ္ဒမန္လိကာစစ်သူကြီးကတော့မန္လိကာအဲ့တော့ဝိသခာရဲ့မန္လိကာရဲ့မေဘဒ္ဒရဲ့ဒီ3ဦးအဲ့ဒီ6ဂရေတန်နဲ့မဟာလတ္တယရဏတန်စာကိုဝတ်နိုင်တယ်မဝတ်နိုင်ဘူးလားဘာပြဝတ်နိုင်လဲဆိုတော့အတိတ်ဘဝကဘဝစတိုင်းမှာသင်္ကန်းပရိက္ခရာတွေလူတန်းခဲ့လို့မြတ်စွာဘုရားကိုရွှေသင်္ကန်းနေဆက်ကလူတန်းခဲ့လို့သင်္ကန်းလူရတဲ့အကျိုးဘာလူရတဲ့အကျိုးဒါပြင်တို့တရားဓမ္မတွေအမျိုးသမီးတွေဝတ်ကောင်းစားကောင်းတွေတန်ကြီးရှိတဲ့အဝတ်စားတွေရှော့ပင်းတွေထွက်မဝယ်ဘူးလားအဲ့ဒါကတဘဝလှတာတဲ့တို့တရားဓမ္မတတန်တရာလုံးလှကြည့်ရင်တော့အဲ့တော့ရွှေသင်္ကန်းတွေသင်္ကန်းပရိက္ခရာတွေလူတန်းရမယ်မှန်လားပြိတ္တာဝတ်ကောင်းစားကောင်းတန်ကြီးရှိတဲ့အဝတ်စားတွေမဝယ်ရဘူးလားဘုရားလက်ထက်မှာအမျိုးသမီးတွေမြောင်များစွာရှိတယ်3ဦးပဲမထူးခြားဘူးလားထူးခြားတယ်စင်စဲမပြအဲ့တော့ဝိသခာမန္လိကာမေဘဒ္ဒရွှေသင်္ကန်းတွေသင်္ကန်းပရိက္ခရာတွေလူတန်းခဲ့လို့ဝဋ္ဌပဒနာစုဆိုတဲ့တန်ကြီးရှိတဲ့အဝတ်စားတွေဝတ်ကောင်းစားကောင်းတွေဝတ်ရတယ်အကျိုးမများဘူးလားဒီနေ့ကိုတတ်ကြီးဘုရားကိုမိမိတို့ကနှစ်စဉ်နေ့တိုင်းရွှေစင်ရွှေပြားတွေစက်ကလူတန်းတော့အကျိုးတရားတွေမများဘူးလားဝဋ္ဌပဒနာစုတဲ့အမျိုးသမီးများကဘာစုဝဋ္ဌပဒနာစုဝတ်ကောင်းစားကောင်းတန်ကြီးရှိတဲ့အဝတ်စားတွေဝတ်ရတာအခုခေတ်မှာတန်ကြီးရှိတဲ့အဝတ်စားတွေဝတ်နေရတာအတိတ်ဘဝကသင်္ကန်းပရိက္ခရာတွေရွှေသင်္ကန်းတွေလူတန်းခဲ့လို့မှန်လားပြိတ္တာဒါတတိတပါကဇနိတိတူသောအကျိုးပေးတာပေါ့မပေးဘူးလားဒါကြောင့်တို့တရားဓမ္မတွေဟောအမျိုးသမီးတွေမှာအင်မတန်မှထူးခြားတဲ့ကျောင်းမကြီးဝိသခာမထူးခြားဘူးလားဘာတွေထူးခြားလဲလို့ရှင်ဘုရားလို့မေးရင်အချမ်းရံတွေပေါ်တယ်ဘာတွေပေါ်ဝိသကအချမ်းရံဘယ်လောက်ပေါ်လဲဆိုရင်သားက10ယောက်သားဘယ်နှယောက်သမီးက10ယောက်သမီးဘယ်ယောက်အလုံးပေါင်းလိုက်တော့
20နှစ်တလုံးကောင်းနဲ့ထောင်ပြတာဘူး20ပြောတာနော်သားစရောက်သမီးစရောက်အားလုံးဝိတာကမွေးထားတာသားသမီးဘယ်လောက်လဲ20အဲ့ဒီသားသမီး20ကပေါပွားလာလိုက်တာမြေးက400မြေးကဘယ်လောက်မြေး400ကပေါပွားလာလိုက်တာမြစ်က8000မြစ်ကဘယ်လောက်ဝိတာကနာမည်မကြည့်ဘူးလားအချမ်းရံနေရောမမျောဘူးလားအချမ်းရံများတယ်အဲ့ဒီအချမ်းရံများတယ်မှာအသက်ကလည်း120တဲ့အသက်ကဘယ်လောက်နေရဝိတာကအကြောင်းအမကြီးပုပ္ပါယုံရွှေကျောင်းတော်ကြီးကိုဆောက်လို့မလူတန်းဘူးလားနာမည်မကြည့်ဘူးလားကြည့်လိုက်တာအကြောင်းမကြီးဝိတာကအကြောင်းမကြီးဝိတာကတဲ့ကဲပုပ္ပါယုံရွှေကျောင်းတော်ကြီးလူတန်းတာအဲ့ဒီပုပ္ပါယုံရွှေကျောင်းတော်ကြီးတကဝိတာခရဲ့အမျိုးသားသိတဲ့ပုဂ္ဂိုလ်ကြတော့နဲတယ်မနဲဘူးလားသိတဲ့ပုဂ္ဂိုလ်များရှိရင်ပြောပါဦးပုံညဝတ္တနာပုံညဆိုတာကုသိုလ်ဝတ္တနာဆိုတာတိုးပွားတာပုံညဝတ္တနာတရူတာတဲ့သူကလည်းအင်မတန်မှချမ်းသာတယ်ဒါပေမဲ့လို့ပုပ္ပါယုံကျောင်းတကာကြီးပုံညဝတ္တနာနာမည်ကမကြည့်ဘူးနာမည်ကြည့်ရလားကျောင်းမကြီးဝိတာခကျောင်းမကြီးဝိတာခရင်ဘတ်ကိုပြောစီတီးအလှပေးတာဝိတာခတဲ့ဟိုခေတ်ကပြောစီတွေမရှိတော့ရင်ဘတ်ကိုပြောတီးပြီးတော့လှတယ်မလှဘူးလားအမတန်မှတရားတရားကောင်းတယ်မကောင်းဘူးလားအဲ့ဒါကြောင့်တို့တကာဓမ္မတွေတရားတရားတွေအားကောင်းတော့နှစ်စဉ်နှစ်တင်ကုတကြီးဘုရားကြီးအားရွှေသင်္ကန်းတော့လူတန်းကိုမရဘူးလားတရားတရားရှိလို့လားမရှိလို့လားတရားတရားရှိလို့လူတန်းနိုင်တာပေါ့မှန်လားပြိတ္တာဥဆောင်တဲ့အာယုန်တော်ဝိသင်္ကဥဆောင်ပြီးတော့နှစ်စဉ်နှစ်တိုင်းတို့လူတန်းလာခဲ့တာသိမ်းပေါင်း310တသိန်း3500အကျိုးတရားတွေလှူခဲ့တာမများဘူးလားတရားတရားရှိလို့အဲ့တော့တို့တကာဓမ္မတွေသိအောင်တော့လောကလူသားတွေစိတ်ကလေးမှာတည်နေသေးတဲ့တရားတရားတဲ့ခန္ဓာကိုယ်မှာအမျက်တည်ရှိနေသေးတဲ့တရားကဘာလဲတရားတရားလေးတည်နေကိန်းနေကောင်းမယ်လို့ဘုရားမဖြေဘူးလားအဲ့ဒါကြောင့်တို့တကာဓမ္မလေးတဲ့တရားတရားလေးတည်နေကိန်းနေအောင်ကြိုးစားကြတရားက4မျိုးရှိတယ်တရားဘယ်နှမျိုးရှိ4မျိုးရှိတယ်တဲ့တရား4မျိုးကနံပါတ်1ကပတာဒတရားတဲ့နံပါတ်1ကဘာတရားပတာဒတရားသူလိုငါလိုပဲထူးထူးခြားခြားမရှိဘူးတာမန်သူလိုငါလိုတာမင်ညတရားကိုပတာဒတရားနံပါတ်2ကတော့ဩကပ္ပနတရားတဲ့နံပါတ်2ကဘာတရားဩကပ္ပနတရားဆိုသူဘာတဲ့ထူးခြားတဲ့တရားသက်ဝင်ယုံကြည်ပြီးတော့စေတနာအပြည့်အဝရှိတဲ့တရားကိုဩကပ္ပနတရားတရားထူးခြားတော့အကျိုးပေးရောမထူးခြားဘူးလားအကျိုးပေးလဲထူးခြားတာပဲမှန်လားပြိတ္တာတရားထူးခြားတဲ့ဩကပ္ပနတရားနဲ့ပြည့်စုံတဲ့နံပါတ်2နံပါတ်3ကတော့အာဂမတရားတဲ့နံပါတ်3ကဘာတရားအာဂမတရားဆိုတာလာခြင်းကောင်းတဲ့တရားအာဂမတရားဆိုတာလာခြင်းကောင်းတဲ့တရားကိုအာဂမတရားလို့ခေါ်တယ်တို့တကားတည်းမှာဒီလူပုံမှာလူလာဖြစ်တာလာတဲ့ဘဝချင်းမတူဘူးတူရဲ့လားတချို့ကတော့ချမ်းသာကြွယ်ဝတဲ့အတိုင်းဝိုင်းနေမှာပညာတတ်တဲ့အတိုင်းဝိုင်းနေမှာမဖြစ်ရဘူးလားလာခြင်းမတူဘူးလားလာခြင်းတူရဲ့လားမတူဘူးလာခြင်းမတူတာဘာကြောင့်လဲဆိုတော့တရားတရားချင်းမတူလို့ဘာမတူလို့တရားတရားတွေအားကောင်းတော့လာခြင်းတွေရောမကောင်းဘူးလားဒါကြောင့်နောက်ဘဝစက်တိုင်းစက်တိုင်းမှာလာခြင်းကောင်းကြရအောင်တရားတရားတွေကောင်းဖို့အရေးကြီးတယ်မကြည့်ဘူးလားဟောနံပါတ်4ကတော့အဓိကမတရားတဲ့နံပါတ်4တရားကဘာတဲ့အဓိကမတရားဆိုတော့ပို့ပြီးတော့မြင့်သွားပြီအဲ့တော့တာမန်လူသားတွေမလူနိုင်ဘူးဘုရားစုပန်မင်းယောက်ျားသေးတာလူနိုင်တဲ့တန်းတိုင်းတဲ့တရားမျိုးတေဇသူနေမပူဇာနာဝိဝေလို့မြတ်စွာဘုရားရဲ့ဘုရားလောင်းပါရမီဖြည့်တဲ့ဇတ်ကြီး10ပါးဆိုတာမရှိဘူးလားအဲ့တေဇသူနေမပူဇာနာဝိဝေဆိုတာဝေဆိုတာနောက်ဆုံးဝေတန္တရာမင်းဗာမင်းဝေတန္တရာမင်းဇတ်ကြီး10ဘွဲ့နောက်ဆုံးဘဝမှာဝေတန္တရာမင်းကမိမိရဲ့တိုင်းပြည်ဌိနံစည်းစိမ်နေမလူဘူးလားတိုင်းပြည်မှာအမြတ်အကျိုးပေးနေတဲ့စင်ပြူယရဏစင်ပြူတော်ယရဏမလူဘူးလားဒါရင်မဲ့ကမိမိမွေးထားတဲ့သားနဲ့သမီးလေးကနာနဲ့ဇာလီကိုစူးစကားပုံနာကိုမလူဘူးလားရေစက်ကြပြီးတော့လှူတာဒါတမန်ပုဂ္ဂိုလ်တွေမလူနိုင်ဘူးလှူနိုင်မှမလားဘုရားစုပန်မင်းယောက်ျားသေးတာလူနိုင်တဲ့အဓိကမတရားတဲ့အဓိကမတရားပို့ပြီးတော့မမြင်ဘူးလားဒါကြောင့်တို့ဒကာဒကမတွေဒကမမြင့်ဆရာတော်မှားကျင်တာကတော့ပတာရတရားနံပါတ်1သူလိုငါလိုတရားလေးနဲ့ရောင်ရဲတင်းတင်းချင်းမနေနဲ့နံပါတ်4အဓိကမတရားလည်းမဖြစ်ရှင်နေပါသေးအာဂမတရားနံပါတ်3မဖြစ်ရှင်နေပါသေးနံပါတ်2ဩကပ္ပနတရားသူတို့ဘာတဲ့ထူခြားတဲ့တရားတရားလေးရှိရင်မကောင်းဘူးလားသူတို့ဘာတဲ့ထူခြားတဲ့တရားတရားရှိရင်ကိုအကျိုးပေးတော့လဲထူးထူးခြားခြားအကျိုးမပေးနိုင်ဘူးလားအကျိုးပေးနိုင်တယ်ဒါကြောင့်လူချင်းမတူတာဘာကြောင့်လဲလို့ဆိုတော့တရားတရားချင်းမတူလို့မှန်လားပြိတ္တာတရားတရားအားကောင်းတော့လာခြင်းတွေရောမကောင်းဘူးလားအကျိုးပေးခြင်းတွေရောမကောင်းဘူးလားအခုမြတ်စွာဘုရားနတ်သားလေးကမေးတာ
အဘယ်တရားလေးတည်နေကဲနေရင်ကောင်းမလဲလို့မေးတော့မြတ်စွာဘုရားကတရားဆိုတဲ့စိတ်ကလေးတည်နေကဲနေရင်ကောင်းမယ်လို့မဖြေဘူးလားဒါပြင်တို့တရားဓမ္မတွေတရားတရားအရေးမကြီးဘူးလားတရားတရားအားကောင်းလို့တို့တရားဓမ္မတွေနေ့စဉ်နေ့တိုင်းဟုတ်လားအတုလတိပတိမုဏိတက်ကြကိုရကြီးမြတ်စွာဘုရားကြီးအားရွှေသင်္ကန်းတော်ကလူတိုင်းနဲ့ဝါတွင်ကာလမှာဥပုံနေတိုင်းအပတ်စဉ်တန်ခါဒါနစွမ်းလူလောင်တာတရားတရားရှိလို့တရားတရားအားကောင်းလို့မှန်လားပြိတ္တာတရားတရားမရှိရင်လူနိုင်မှာမလားတရားပွဲကြီးရှင်းညကိုညတိုင်းတိုင်းတရားတရားတွေအားကောင်းတော့ဓမ္မဒါနတွေအာဟာရဒါနတွေမလူဘူးလားဩလူတယ်ဒါတွေမကတရားနာပြိတ္တာတွေကိုမိမိတို့ကြည်တာကိုးကွယ်ဖို့ရဗုဒ္ဓရုပ်ပွားတော်တွေရောစိတ်ဓာတ်မဲ့ပေါက်ပြီးတော့မာတုံးမဲ့ပေါက်ပြီးတော့မလူဘူးလားတရားတရားအားကောင်းလို့မှန်လားပြိတ္တာအဲ့ဒါဒီရုပ်ပွားတော်တွေကဥဒိဋ္ဌဇေဒီဘာဇေဒီဥဒိဋ္ဌဇေဒီဆိုတာမြတ်စွာဘုရားတတ်တော်ထင်ရှားမရှိပေမဲ့လို့တတ်တော်ထင်ရှားရှိသည်လားရည်မှန်းပြီးတော့ထုလို့ကိုးကွယ်တဲ့ဇေဒီကိုဥဒိဋ္ဌဇေဒီဘာဇေဒီခုနကပြောတဲ့ဇေဒီလေးမျိုးကဓာတုဇေဒီဆိုတာမြတ်စွာဘုရားရဲ့ဓာတ်တော်မွေတော်တွေဌာပနာပြီးတော့တိဋ္ဌကိုးကွယ်တဲ့ဇေဒီကဓာတုဇေဒီမြတ်စွာဘုရားဟောထားတဲ့သုတ်တံဝီနိအဘိဓမ္မာပင်ချာရည်တော်အဖြစ်ဓမ္မကနာပေါင်း8400သောတရားတော်တွေကဓမ္မဇေဒီမှန်လားပြိတ္တာပရိဘောဂဇေဒီဆိုတာမြတ်စွာဘုရားရဲ့အသုံးအဆောင်ပစ္စည်းတွေပရိဘောဂအသုံးဆောင်ပစ္စည်းတွေကိုတိတာကိုဝယ်တာကပရိဘောဂဇေဒီရွှေတကုံဘုရားကြီးလေးစုဓာတ်ပုံရွှေတကုံလို့မခေါ်ဘူးလားဘာကြောင့်လေးစုဓာတ်ပုံရွှေတကုံလို့ခေါ်ရတယ်လဲဆိုတော့ပွင့်တော်မူတဲ့ဘုရားတွေပွင့်တော်မူတဲ့ကောဏဂုံပောက်ကတံဂုံကတ္တဗဂုံဂေါရမဂုံဘုရားလေးစုဘုရားဘယ်နှစုတို့ဗဒ္ဒကဘာကြီးမှာဘုရားလေးစုပွင့်ပြီးမသွားဘူးလားအဲ့တော့နောက်ပွင့်မို့ရတဆူကြံနေတယ်ဗဒ္ဒကဘာမှာ9စုပွင့်မယ်ဗဒ္ဒကဘာမှာဘယ်နှစုပွင့်မလဲနောက်ပွင့်မယ်ဘုရားကဗါတဲ့အရိမတေယဘုရားဆိုတော့ပွင့်ဖို့မကြံဘူးလားအဲ့တော့တို့တရားဓမ္မတွေဘုန်းကြီးတို့ငယ်ငယ်ကရတဲ့လင်္ကာကဗျာလေးတစ်ပုဒ်ရှိတယ်တို့တရားဓမ္မတွေကြာဘူးနာဝါရှိတယ်စပက်တဲ့လေးယုံမလေးကွယ်မပန့်ကြိုက်ပန့်ပွင့်ကြိုက်ကြုံအပွင့်ရဲ့ကုံတငုံကြမ်းပါသေးတယ်ပန်းကျင်သူညို့နွယ်နှောင်းရဲ့ခေါင်းဖိနဲ့လေဆိုတဲ့ကြပြလေးမရှိဘူးလားဒါတော့လောကသဘာဝအပြင်ကြည့်မယ်ဆိုတော့တာမန်လူထင်ရပေမဲ့လို့လောကုတ္တရာဥပမာလေးပြပြမယ်စပယ်တဲ့လေးယုံတဲ့ဒီဗတ္တကဘာကြီးမှာဖရာလေးစုပွင့်ပြီးသွားပြီဖရာဘယ်နှစုပွင့်ဩနာကုံကောက်ကတန်ကုံကတ္တပကုံဂေါတမကုံဖရာလေးစုပွင့်မသွားပြီလားပွင့်ပြီးသွားပြီဒါပေမဲ့လို့ဘုန်းကြီးတို့နဲ့ငါတရားနာပရိသတ်တွေပွင့်တော်မူတဲ့လေးစုတော်ဘုရားတွေကကိုယ်တိုင်ကိုယ်ကြဖူးမြော်လိုက်ရလားတန်ဆင်ရလားဘုရားထားခဲ့တဲ့သာသနာတော်နဲ့ပဲကြုံရတယ်မှန်လားပြိတ္တာဒါကြောင့်ဒါပေမဲ့စိတ်မငြင်းနဲ့စိတ်မကုန်နဲ့တဲ့အပွင့်ရဲ့ကုံဘုရားလေးစုတော်ကုံသွားပြီပွင့်ပြီးသွားပြီအပွင့်ရဲ့ကုံတငုံကြမ်းပါသေးတယ်ဘုရားတစုပွင့်မို့ရကြမ်းပါသေးတယ်မကြမ်းဘူးလားကျန်နောက်တစုပွင့်မို့ရကြမ်းသေးတယ်အပွင့်ရဲ့ကုံတငုံကြမ်းပါသေးတယ်ပန်းကျင်သူညို့နွယ်နှောင်းရဲ့ကောင်းပြီးနေလေလင်္ကာလေးရဲ့အတိတ်ဘက်ကဒီလိုမရှိဘူးလားပန်းကျင်သူညို့နွယ်နှောင်းရဲ့ပန်းစင်ကျင်တဲ့ဘုရားကိုဖူးတူခြင်းတဲ့ထေရဝါဒဗုဒ္ဓဘာသာသူတော်စင်တွေအလုံးစုံ9ရဲ့သားသမီးတွေကောင်းပြီးထားတဲ့ဘာလို့ထားပန်းပန်တယ်ဆိုတော့သပင်စပွားနဲ့ပန်းပန်လို့လှပါမလားကောင်းလျှော်ပြီးတော့ပြည်သေးဖိထုံးမှပန်းပန်လို့လှမှာပေါ့မှန်လားပြိတ္တာဒါကတော့လောကဥပမာလောကုတ္တရာဥပမာနဲ့ပေးရမယ်ဆိုရင်တော့ကောင်းပြီးထားဆိုတာကတော့နောက်ပွင့်မဲ့ဘုရားအရိမတ္တရာဘုရားကိုပန်းစင်ခြင်းရင်ဖူးတွေ့စေခြင်းဒါနဆိုတဲ့ခေါင်းနေဖိထားသီလဆိုတဲ့ရေမိုးချိုအမွှေးနှံသာလိမ့်ထားဘာဝနာဆိုတဲ့တန်ရှိတွေလှုပ်ထားဒီအဓိပ္ပာယ်လေးကိုပြောတာမှန်လားပြိတ္တာပန်းကျင်သူညိုနွယ်နှောင်းရဲဆိုတာတို့ဗုဒ္ဓဘာသာမှာသူတို့နဲ့လောက9ရဲ့သားသမီးတွေဘုရားကိုပန်းစင်ခြင်းရင်ဖူးတွေ့ခြင်းရင်ဘာလုပ်ရမလဲကောင်းပြီးထားဘာကောင်းပြီးရမလဲဒါနသီလဘာဝနာဆိုတဲ့ခေါင်းနေဖိထားရေမိုးချိုအမွှေးနှံသာတွေလိမ့်ထားစင်ကြယ်အောင်လှုပ်ထားလို့ပြောတာမှန်လားပြိတ္တာအဲ့တော့ဒါနသီလဘာဝနာဗုဒ္ဓဘာသာဝင်အရေးမကြီးဘူးလားအရေးကြီးတယ်ဒါကြောင့်ဒါနဆိုတဲ့ခေါင်းနေဖိထားသီလဆိုတဲ့ခေါင်းနေဖိထားဘာဝနာဆိုတဲ့ခေါင်းနေဖိထားမကောင်းဘူးလားအဲ့တော့တို့တရားဓမ္မတွေနောက်ပွင့်မဲ့ဘုရားနဲ့မှန်စင်ခြင်းရင်ဖူးတွေ့ခြင်းရင်အဲ့တော့တို့တရားဓမ္မတွေအပွင့်ရဲ့ကုံသွားပြီမဲ့လို့ဘုရားလေးစုပွင့်ပွင့်မဲ့လို့တဆူကြံပါသေးတယ်တဲ့ပွင့်မို့ရမကြံဘူးလားဒါကြောင့်စပက်တဲ့လေးယုံမလေးကွယ်မပန်းကြိုက်ပန့်ပွင့်ကြိုက်ကြုံအပွင့်ရဲ့ကုံတငုံကြမ်းပါသေးတယ်ပန်းရင်သူညို့နွယ်နှောင်းရဲ့ခေါင်းပြီးနေလေဒါနသီလဘာဝနာဆိုတဲ့ခေါင်းတွေပြီးထားမကောင်းဘူးလားအဲ့တော့ဘာဝနာဆိုတဲ့တရားလေးယနေ့တို့တရားဓမ္မတွေတရားနာနေတာသမထဘာဝနာမဖြစ်ဘူးလားဘာဝနာဝိပဿနာဘာဝနာရောမဖြစ်ဘူးလားအဲ့တော့တို့တရားဓမ္မတွေ
ဘာဝနာဆိုတဲ့ပန်းလေးတွေပန့်စင်တာမကောင်းဘူးလားကဲပန့်စင်ရအောင်ဘာဝနာဆိုတာက2မျိုးရှိပါတယ်ဘာဝနာဘယ်နှမျိုးရှိသမထဘာဝနာဝိပဿနာဘာဝနာ2မျိုးမရှိဘူးလားသမထဘာဝနာဆိုတဲ့အဓိပ္ပာယ်ကတော့အာယုန်တစ်ခုကိုစွဲစွဲမြဲမြဲရှုမှတ်တာကိုသမထဘာဝနာတဲ့အာယုန်တစ်ခုတည်းကိုစူးစိုက်ရှုမှတ်တာဘာလို့ခေါ်သမထဘာဝနာကဲအားလုံးလင်္ကာလေးလိုက်ဆိုလိုက်အာယုန်တစ်ခုစွဲမြဲရှုသမထဟုခေါ်အာယုန်တစ်ခုစွဲမြဲရှုသမထဟုခေါ်အာယုန်တစ်ခုတည်းကိုစွဲစွဲမြဲမြဲစူးစိုက်ရှုမှတ်တာကိုသမထဘာဝနာလို့မခေါ်ဘူးလားဒါဖြင့်ဝိပဿနာဘာဝနာဆိုတာကတော့ထင်ရှားပေါ်ရာရှုမှတ်တာထင်ရှားပေါ်ရာရှုမှတ်တာကိုဝိပဿနာဘာဝနာတဲ့ထင်ရှားပေါ်ရာရှုမှတ်တာကိုဘာလို့ခေါ်ကဲလင်္ကာလေးလိုက်ဆိုလိုက်ထင်ရှားပေါ်ရာရှုမှတ်တာဝိပဿနာဘာဝနာဟုခေါ်ထင်ရှားပေါ်ရာဘယ်ကိုရှုရမှာလဲဆိုတော့ခန္ဓာကိုယ်ကြီးကိုဘယ်ကိုရှုရမလဲဓမ္မောကာယေနပတ္တိတရားပြောက်တော့ကိုယ်မှာရှာတရားရှာတော့ကိုယ်မှာတွေ့ခန္ဓာကိုယ်မှာတရားတွေမရှိဘူးလားကဲလက်တွေ့ဝိပဿနာလေးထင်ရှားပေါ်ရလေးဒီနေ့တို့တရားဓမ္မတွေဟုံးလံဘုရားယောဂအာယုဏဝိတ္တဓမ္မယုံသိရှိမှတို့တရားနာသွားမယ်ဟေးပုဗ္ဗသကဝါမြင့်ဆရာတော်နောက်ဆုံးအလှဲ့တဲ့တရားနာသွားခြင်းနဲ့ဆိုတာကစိတ်ကလေးကတရားနာသွားခြင်းကဘာလို့လဲအဲ့ဒီစိတ်ကိုတရားသဘောနဲ့ကြတော့နံတဲ့စိတ်ကိုဘယ်လိုသုံးသွားခြင်းနာကနံဆိုတဲ့စိတ်ကတကယ်လှမ်းလာတာကရုပ်တရားကြီးကတရားပွဲတွေရောက်လာတာလှမ်းလာတာရုပ်တရားကြီးကလှမ်းလာလို့ရောက်လာတာမှန်လားပြိဿအဲ့တော့တို့တရားဓမ္မတွေလင်္ကာလေးဆိုလိုက်ခန္ဓာကိုယ်ရှုရအောင်သွားခြင်းနာကနံသွားနေတာကယုတ်ငါမဟုတ်သူမဟုတ်သွားတာနံနဲ့ယုတ်နံယုတ်နဲ့သိအမြင်ရှင်းသွားရင်အလုံးလုံးဒီလိုသိရင်အတ္တပြုတ်ဒီလိုသိရင်ဒိဋ္ဌိပြုတ်အဲ့ဒါမှန်တဲ့အလုံးအဲ့ဒါဉာဏ်ရဲ့အလုံးအဲ့ဒါနာနဲ့ရောကဲဝိပဿနာဘာဝနာလေးရှုလိုက်တော့ဒုရကဓမ္မတရားနာသွားခြင်းနဲ့ဆိုတာနံဆိုတဲ့စိတ်ကတရားနာသွားခြင်းကတကယ်လန်းလာတာကယုတ်တရားကြီးကတကယ်လန်းလာတာကဒါဖြင့်တရားနာနေတာငါဆိုတာရှိလားသူဆိုတာဟောရှိလားယောက်ျားမိန်းမပုဂ္ဂိုလ်တ attva ဆိုတာရှိလားဘာနဲ့ဘာရှိနာနဲ့ယုတ်ယုတ်နဲ့နာမဲရှိတယ်တရားနာနေတာနာနဲ့ယုတ်ယုတ်နဲ့နာတရားဟောတဲ့ဘုန်းကြီးဟောနာနဲ့ယုတ်ယုတ်နဲ့နာမဲမှန်လားပြိဿဒါနေ့စဉ်ထမင်းမစားဘူးလားငါစားတယ်ငါဘိုက်စားတယ်လို့တချို့မပြောဘူးလားငါဘိုက်စားတယ်တဲ့စားခြင်းနဲ့အစာအာဟာရလေးကိုအားရပါရစားလိုက်တော့ဟောစားတဲ့စိတ်ကြီးကပျောက်သွားစားတဲ့စိတ်ကြီးပျောက်မသွားဘူးလားဒီငါကြီးကပျောက်ရဲ့လားဒါဖြင့်စားတာနဲ့ငါနဲ့မတူဘူးတူရဲ့လားဒွါယံတမနုပတ္တိတဲ့တို့တရားဓမ္မတွေနှစ်ခုကိုတစ်ခုလို့ရှင်းရှုပြီးတော့နေကြတာငါစားတယ်ငါသွားတယ်ငါလာတယ်လို့ပြောတာတကယ်တော့ငါဆွဲတွေဆွဲနေတော့ဘာပဲလို့ငါဆွဲမပြုတ်ရင်တန်ត្រာရှိမယ်မရှိနိုင်ဘူးလားငါဆိုတာမရှိသူဆိုတာမရှိပရမတ္ထသစ္စာနဲ့ကြည့်ရင်ငါဆိုတာရှိလားသူဆိုတာရောရှိလားသမင်းစားကျင်တာကနံဆိုတဲ့စိတ်ကသမင်းစားကျင်တာကနံဆိုတဲ့စိတ်ကအဲ့တော့တကယ်စားတာကယုတ်တရားကြီးကလက်ကသမင်းပကံနဲ့မနိုင်ဘူးလားသမင်းလေးကိုမလုံးဘူးလားပါဇတ်ထွက်မခွန်းဘူးလားယုတ်တရားကြီးကမဝါဘူးလားတကယ်စားတာကဘာတူလဲယုတ်ကစားတာစားကျင်တာကနန်းဆိုတဲ့စိတ်ကတကယ်စားတာကယုတ်တရားကြီးကအလို့ဆိုလိုက်စားကျင်တာကနန်းစားနေတာကယုတ်ငါမဟုတ်သူမဟုတ်စားတာနန်းနဲ့ယုတ်နာယုတ်နဲ့သိအမြင်ရှင်းစားရင်အလုံးလုံးဒီလိုသိရင်အတ္တပြုတ်ဒီလိုသိရင်ဒိဋ္ဌိပြုတ်အဲ့ဒါမှန်တဲ့အလုံးအဲ့ဒါဉာဏ်ရဲ့အလုံးအဲ့ဒါနာနဲ့ယောဒါဖြင့်စားခြင်းနဲ့ဆိုတာလဲငါမဟုတ်သူမဟုတ်နာနဲ့ယောကစားတာဘသူကစားအဲ့တော့တို့တရားဓမ္မတွေဝိပဿနာဘာဝနာလေးခန္ဓာကိုကြည့်ကြည့်လို့စားခြင်းတာလဲငါမဟုတ်ဘူးသွားခြင်းတာလဲငါဘူးနာနဲ့ယောကစားခြင်းတာသွားခြင်းတာမှန်လားပြိဿရအားလုံးဒီတိုင်းသဘောလေးနဲ့မှတ်လို့မရဘူးလားဟာရနာမဲဟာရယုတ်ပဲလို့ခွဲခြားသိလိုက်တော့နာယုတ်ကိုပိုင်းခြားသိတော့နာမရူပပရိစ္ဆေဒဉာဏ်ဘာဉာဏ်လေးရ
nama rúpa pẹ̀lú ìṣẹ̀lẹ̀ ní ìyàn mẹ́yà wúlà ẹ̀rọ balóya tẹ̀yà nà lóya balóya tẹ̀yà múnà rẹ̀ bókò rẹ̀ yà bà mọ́lá tẹ̀yà nà ayé mi jí wúlà tẹ̀yà nà yà rẹ̀ ẹ̀dọ́ jàm àjò mi alẹ́ ìdá tẹ̀yà nà ní lé ní ìṣì rẹ̀ tẹ̀yà nà ní bẹ̀ ní ìṣì lé ní ká bàrí lẹ́ tì la nàbàdì ká túnà rẹ̀ nàbàdì ká bà nà lẹ́ ṣe tó ń àdì yọ́gì rẹ̀ ayé ṣe tó ń àdàgà yìí ẹ̀rọ ṣe tó ń ìdẹ́kọ̀ọ́ náà àdàgà máa yìí ẹ̀rọ túnàဆိုတာရှေ့ဆုံးကလာတာဘုန်းကြီးတရားသိမ့်မပြန်ရတော့မှာမသိမ့်မဲ့ပြန်လို့ကောင်းမှာမလားအာနာပါနာနဲ့အောင့်ဤနာရတော့မှာဟုတ်တယ်မို့လားအဲ့ဒါထူနာခေါ်တယ်ဟောနောက်ဆုံးကပရိုဂျက်တာနောက်ကလူအမောင်တွေကနောက်ဆုံးကလူတွေအဲ့ဒါပါနာနောက်ဆုံးကလူတွေကဘာနာလဲဘုန်းကြီးတွေကလည်းအိတ်ရှင်နဲ့အရင်တော့လို့မဟုတ်ဘူးအိတ်ရှင်နဲ့ပြန်တော့မယ်ဆိုပြီးနောက်ကနေထပြန်လို့ရတယ်မရဘူးလားအမောင်တွေကဆိုနေတာအဲ့ဒါပါနာနောက်ရှိသေးဟုတ်လားဟုံးလန်းဘူတရက်ွက်ကတို့ကတော့အေးရာသီဥတုကလည်းဆောင်းလွန်းတာဖြစ်တာဟာအေးလည်းမေးဘူးချင်းလည်းကြိုက်တယ်လက်မကြီးပေါ်မှာဆိုတော့တို့အိမ်ကနေမဲ့နာတော့မယ်တဲ့အဲ့ဒါကအိမ်နာအိမ်ကနေမဲ့နာတော့မယ်ဆိုတာဘာလဲဟောအိမ်နာနံပါတ်3အိမ်ကနာလူတွေကအိမ်နာရှိသေးအိမ်ချင်အောင်နဲ့ကနေဇိမ်နဲ့နာတာဇိမ်နာအိမ်ချင်အောင်နဲ့ကနေဇိမ်နဲ့နာနေတာရင်တွေချမ်းလေးထတော့လေစိတ်လေးကလေးထတော့လေတရားကံလေးကမကြတစ်ချက်ကြတစ်ချက်ကောင်းလိုက်တာအိတ်လို့တရားမြန်ကောင်းသလားအောင်းမွေတယ်ကွာတော့ဇိမ်နဲ့ချင်အောင်နဲ့နာတာဘာနာလဲအဲ့ဒါဇိမ်နာဒါဖြင့်ဒုဒကာတော်ကလည်းအိမ်နာတွေဇိမ်နာတွေမကောင်းဘူးကောင်းပါမလားနောက်ကပါနာတွေရောကောင်းပါမလားမကောင်းဘူးအဲထူနာတွေကမှကောင်းတာထူနာတွေမကောင်းဘူးလားမကောင်းပါလေဘာကောင်းတာလဲပြောပါဦးကဲပြောပါဦးဟမ်ထူနာကောင်းတာပေါ့ဘုန်းကြီးကိုတို့တရားတိုင်ပေးတဲ့လင်္ကာလေးတွေပြပြတတ်တာမရွတ်ဆိုရဘူးလားဝစီကံကုသိုလ်မရဘူးလားအဲ့ဒါရှင်းသွားမလို့ဟုတ်တယ်မို့လားနောက်ကလူတွေဆိုတော့ပရိုဂျက်တာနဲ့တစ်စစ်ဆိုတော့တဲ့တဲ့ကိုယ်မကြားရတာမမြင်ရတာဟုတ်တယ်မို့လားဟောဒီတဲ့ကောင်းတာချောချောလာလာဓမ္မဂတိကအနိကဖူးရတွေ့ရမကောင်းဘူးလားမချောဘူးလားအမေချောပါတယ်ဗျာလေမြောက်ပြီးတဲ့တန်ခါစင်ပြိုပြရဒကာကြီးကောင်းကြီးရော်ပေးရမယ်ခင်ဗျားတို့မြောက်မပေးနဲ့ဘုန်းကြီးတွေလည်းအမြောက်ကြိုက်တယ်ဘုန်းကြီးတွေအမြောက်မကြိုက်ဘူးလားဟာကြိုက်တာပေါ့ဘုန်းကြီးတွေလည်းအမြောက်ကြိုက်တယ်အဲ့ပဋ္ဌာန်းရွတ်တဲ့ခါပြောကြည့်ကိုတော်လေးတွေကိုတော်ခင်ဗျားတို့မြောက်ပြီးဟာအရှင်ဘုရားဘယ်နှနာရက်နေဘယ်နှနာရွတ်တယ်မို့လားအာသိကောင်းတာပဲဘုရားလို့နောက်နေအော်ပြီးအဲ့ဒီကိုတော့အော်ရင်ကွဲပြီးမြောက်ပေးလို့ဟုတ်တယ်မို့လားဒါကြောင့်အမြောက်ကြိုက်တယ်ဆိုတာဘုန်းကြီးတွေလည်းကြိုက်တာပဲရှင်းတော့ကတော့ရွာတရားမှာတောင်ကျောင်းဘုန်းကြီးနဲ့မြောက်ကျောင်းဘုန်းကြီးဟိုဘက်ရွာကအလူကိုကြွမကြွဘူးလားတောကျောင်းဘုန်းကြီးဆိုနောက်ကဘုန်းကြီးကျောင်းသားလေးတွေမပါဘူးလားဘုန်းကြီးနှစ်ပါးကရှင်ရကလေးစကားတပြောပြောနဲ့သွားနေတာနောက်ကကျောင်းသားတွေကဗိုက်စာနေတော့အလူအိမ်ကိုမြန်မြန်ရောက်ရှင်နေပြီအဲ့တော့ဘုန်းကြီးတွေကိုစကားပြောနေတာဟေ့မင်းဘုန်းကြီးကငါဘုန်းကြီးတော့အသွားမမြင်ဘူးကွာအရင်နေတာပဲဟာငါဘုန်းကြီးတကယ်မသွားလို့ပါငါဘုန်းကြီးတကယ်သွားမင်းဘုန်းကြီးလိုက်မမီဘူးကျောင်းသားတွေကနောက်ကမကြတကြနဲ့မပြောဘူးလားအစားတော့ဘုန်းကြီးတွေရိုးရိုးလေးရှင်းရကလေးသွားနေတယ်ကျောင်းသားတွေပြောတဲ့စကားကျတော့ခြေလက်နဲ့ကြဲကြဲလာတယ်မကြဲလာဘူးလားအဲ့မှာတောင်ကျောင်းဘုန်းကြီးကျောင်းသားဟေ့ကောင်တွေ့လားငါဘုန်းကြီးမြန်လာပြီဟေ့ကောင်ငါဘုန်းကြီးနဲ့သွားတော့မှကွာသူဘုန်းကြီးမြန်တယ်ငါဘုန်းကြီးမြန်နေတယ်ကျောင်းသားတွေမြောက်ပြီးတော့ဘုန်းကြီးနှစ်ပါးပြေးတော့တာပဲတဲ့တခါလေကွန်းထဲမှာမာရသွန်ပြေးတာဘုန်းကြီးတွေကျောင်းသားတွေမြောက်ပေးလို့ဘသူမြောက်ပေးလို့လဲဒါကြောင့်ဘုန်းကြီးတွေလည်းအမြောက်ကြိုက်တယ်လို့ပြောတာမြောက်မပေးနဲ့မဲတို့တကာတကမတွေချောပါတယ်တဲ့ဘုန်းကြီးဦးနဲ့လေလူနဲ့လာတွေ့နော်သိပါတယ်ဘုရားလို့ဆိုတော်သေးတယ်ချောပါတယ်ဆိုတော့ဘုန်းကြီးကမြောက်သွားတန်ခါသင်ကြီးကျိုးကြသွားတယ်ဥက္ကဋ္ဌကြီးတွေဥသောင်းရှိရောစရာမရှိဘူးကျိုးတို့နော်တို့တကာတကမတွေအရေးမကြည့်ဘူးလားဗျာအရေးကြီးပါတယ်ဒါကြောင့်တရားနာတဲ့ပုဂ္ဂိုလ်တွေသက္ကဝါမြင့်ဆရာတော်ကခြိပြီးတုပ်ပြီးဟောမှာလောကလူသားတွေမှာဒီနေ့ကံစမ်းမဲတွေခင်မစားဘူးလားမကောင်းရွှေတို့ရှမ်ပူလေးတဲ့တော့ကံစမ်းမဲမပါဘူးလားကော်ဖီမစ်တို့ထဲမှာကံစမ်းမဲမပါဘူးလားတကယ်ရောပေါက်လားပေါက်တော့ပေါက်ကြတာပဲဟုတ်လားမဟုတ်လားတော့မသိဘူးတို့တကာတကမတွေလည်းဟောဒီတရားပွဲကိုအခက်ကနောက်ဆုံးညလာတဲ့ပုဂ္ဂိုလ်တွေကံစမ်းမဲဖောက်မယ်ဗာမဲဖောက်ကံစမ်းမဲဆိုမယ်ကံစိုးမဲဗျကျုပ်က lucky draw မဟုတ်ဘူးကံမကောင်းဘူးအဲ့ဒါပေါက်ရင်ကံစိုးမဲဗာမဲလေကဲလိုက်ဆိုလိုက်လင်္ကာလေးတရားနာခြင်းအိမ်ငိုက်လင်အစဉ်သူယုံမှာတရားနာရင်နဲ့ငိုက်ရင်အိမ်ရင်ဘာဖြစ်မှာလဲဒီယုံမှာဖြစ်မှာဒီယုံမှာဖြစ်မှာကြောက်လို့ဖြဲထားမျက်လုံးလေးဖြဲထားမအိမ်ငိုက်နဲ့တော့သိကြပြီသူတော်ကောင်းမဖြစ်ချင်နေပြီသူယုံမှာတော့အဖြစ်မခံနိုင်ဘူးအဲ့တော့မျက်လုံးလေးအားရပါရဖြဲထားမှာတရားနာအိမ်ငိုက်ရင်ဘာဖြစ်မှာလဲသူယုံမှာဖြစ်မှာဆိုလို့မငိုက်ရဲတော့ဘူးအဲ့တော့တို့တကာဓမ္မတွေမျက်လုံးလေးပြုတ်ထားနော်တရားနာရင်နဲ့အိတ်တချို့ကငတ်ရုံဆိုတော်သေးတယ်ကုန်းကုန်းကြီးဆက်တော်ခေါ်နေတတ်တယ်အဲ့ဒါဆိုရင်ပိုဆိုးပြီတရားနာရင်နဲ့မငိုက်နဲ့ငတ်ရင်မွေဖြစ်တတ်တယ်
တရားနာရင်ငတ်ရင်ဘာဖြစ်တတ်အခုနေလို့ငတ်ရင်ဆိုတော်သေးတယ်ကုန်းကုန်းကြီးဆက်တော်ခေါ်နေရင်တော့တီကောင်ဖြစ်တတ်တယ်ဘာဖြစ်တတ်အဲ့ဒါအရေးကြီးတယ်ဒုတိယဖောက်မယ်တရားပွဲတဲ့စေလိတ်ခဲသူလဲသူယုံမှာကဲစေလိတ်လို့ဘိန်းဆွဲသလိုတရားနာရင်နဲ့မအောင်နိုင်မင်းနဲ့တရားထဲမှာစေလိတ်ကလေးထွက်ပြီးတော့မိကုန်းလေးထွက်လာရင်တော့ဒကာကြီးတွေကို့အတူလေးကိုထိုးထားစေလိတ်တို့ကိုထိုးထားမိကုန်းထွက်မလာနဲ့ထွက်ရင်သူယုံမှာဖြစ်မှာအဲ့ဒီမှာဘုန်းကြီးအဲ့လိုမဲဖောက်ရဒကမကြီးတယောက်ကစေလိတ်ခိုးတောင်းတယ်မတော့တော့ပါဘူးဗျာမတော့တော့ပါဘူးဗျာဟောဒကမကြီးစေလိတ်ခိုးတော့တာမိမသွားဘူးလားအမတန်မှအရေးကြီးတယ်စေလိတ်ကိုဘိန်းဆွဲသလိုတချို့ဆွဲမနေဘူးလားတို့ကအဲ့ရထထားခြင်းဘာမှမသားခြင်းနေပြီစေလိတ်ကိုအရင်ဖွာမှာပဲဆိုတော့အဲ့လိုဆွဲတဲ့လူမရှိဘူးလားတရားနာရင်နဲ့တဏှာကြီးခွဲကြီးလည်းမအောင်နိုင်မင်းနဲ့အဲ့လိုစေလိတ်ခိုးတော့တဲ့ရှိလို့တရားဓာတ်ထဲမှာစေလိတ်ခိုးတော့ရင်ဘာဖြစ်မှာလဲဒီလိုမှဖြစ်မှာကြောင့်ဒကာကြီးတွေကို့အတူလေးကိုထိုးထားစေလိတ်တူလေးပြောတာနော်စေလိတ်တူလေးဒါနံပါတ်1ဒါတရားပွဲထဲမှာစေလိတ်ခိုးတော့ရင်ဘာဖြစ်မလဲသူတို့မှဖြစ်မယ်ဓမ္မယုံတွေကလူတွေမမြင်ဘူးဆိုပြီးတော့မတော့နဲ့နော်မိခိုးထွက်လာရင်တော့အဲ့ဒါသူတို့မှဖြစ်လိမ့်မယ်ကဲနံပါတ်3နိုင်မယ်အားလုံးလိုက်ဆိုလိုက်တရားမဆုံးခင်ထပြန်လင်အစဉ်သူယုံမှာနောက်ကပါဏာတွေတတိထားထပြန်ရင်တော့သူယုံမှာဖြစ်ပြီးအမောင်တွေကဆိုပြီးတော့ထပြန်လို့ရတယ်ဆိုပြီးတော့မပြန်နဲ့ထပြန်ရင်ဘာလို့မှလဲသူယုံမှာဖြစ်မှာတရားမဆုံးမဲနဲ့ထပြန်ရင်မဖြစ်ဘူးလားအဲ့ဒါကန်ဆိုးမဲဘာမဲလဲပုပ္ပသကဝါမြတ်ခြိပြီးတုပ်ပြီးဟောတာထပြန်မဲ့လူတွေတော့အိတ်ငိုက်တဲ့လူတွေရောမအိတ်ငိုက်ချင်အောင်ဟုတ်လဲမလားဒါမျက်လုံးလေးဖြဲထားပေါ့တို့တကာဓမ္မတွေမအိတ်ငိုက်နဲ့အိတ်ရင်တော့သူယုံမှာဖြစ်မယ်ငိုက်ရင်လည်းသူယုံမှာဖြစ်မယ်အဲ့တော့တို့တကာဓမ္မတွေတရားနာတယ်တရားဟောတယ်ဆိုတာအမတန်မှအရေးကြီးပါတယ်အရေးမကြီးဘူးလားအာယုံရမှာမနောဒွါရတို့ခေါ်တာဟာရနှလုံးသားထဲကိုကိန်းမှတရားဟောရကြနာရကြနတ်မယ်ညာဘနာကကြားတဲ့တရားတွေဘယ်ဘနာထွက်သွားအကျိုးများပါမလားဘယ်ဘနာကကြားတဲ့တရားတွေညာဘနာထွက်သွားအကျိုးများပါမလားဟောတဲ့ဘုန်းကြီးကလေကောင်းထွက်အဲ့လိုပဲအကျိုးရှိမှာပေါ့ဟုတ်တယ်မဟုတ်လားဒါကြောင့်အင်မတန်မှအရေးကြီးတယ်မနောဒွါရထဲမှာကိန်းအောင်နာဘယ်ကိုကိန်းအောင်နာမနောဒွါရဆိုတာဟာရနှလုံးသားထဲကိန်းအောင်နာကောင်းတာလေးတွေမှတ်မကောင်းတာလေးတွေလည်းမယူနဲ့ကောင်းတာလေးတွေစောင့်မကောင်းတာတွေရှောင်မကောင်းဘူးလားဒါကြောင့်တို့တရားဓမ္မတွေအခုနတ်သားလေးမေးတဲ့အမေးကတပည့်တော်တို့လောကလူသားတွေမှာအဘယ်တရားတီနေကိန်းနေကောင်းမလဲလို့မေးတော့မြတ်စွာဘုရားကဘယ်လိုဖြေတရားတရားတဲ့တရားဆိုတာမြန်မာပြန်တော့ယုံကြည်ချက်တရားဆိုတာဘာလဲငါတို့ကောင်းတာတွေလုပ်တယ်ကောင်းကျိုးပေးမယ်မကောင်းတာလုပ်ရင်လည်းမကောင်းကျိုးပေးမယ်လို့ယုံကြည်တာကိုတရားလို့ခေါ်တယ်ဒါကြောင့်တရားတရားတွေအကောင်းတယ်ဆိုတာယုံကြည်လို့လှူတာပေါ့ငါတို့လှူရင်တော့ချမ်းသာမယ်ကောင်းကျိုးတွေပေးမယ်လို့ယုံကြည်လို့လှူတာပေါ့မှန်လားပြိဿဒါကြောင့်တရားဆိုတာယုံကြည်ခြင်းဒါကြောင့်ပတ္တာဒတရားတို့တရားဓမ္မတွေအောက်ကပ္ပနတရားအာဂမတရားအဓိကမတရားလို့တရား၄မျိုးမရှိဘူးလားအဲ့ဒီထဲမှာအခုနေအဓိကမတရားတွေဘုရားစုပါမင်းယောက်ျားတွေလှူတဲ့အလှူမျိုးမလှူနိုင်ရင်နေပါစေအာဂမတရားနံပါတ်3တရားမျိုးမဖြစ်ရှင်နေပါစေပတ္တာဒနံပါတ်1တရားလောက်နဲ့ရောင်ရင်တင်းတိမ်မနေနဲ့နံပါတ်2အောက်ကပ္ပနတရားသူတို့ဘာတဲ့ထူးခြားတဲ့တရားတရားလေးရှိရင်မကောင်းဘူးလားတရားတရားလေးကိန်းရင်မကောင်းဘူးလားသူတို့ဘာတဲ့ထူးခြားတဲ့တရားတရားရှိတော့ကိုယ်အကျိုးပေးလောက်အကျိုးပေးရောမထူးခြားနိုင်ဘူးလားအကျိုးပေးလဲထူးခြားနိုင်တယ်တဲ့မြတ်စွာဘုရားဖြေတဲ့ဟာကတော့တရားတရားလေးတည်နေကိန်းနေကောင်းမယ်လို့မဖြေဘူးလားနံပါတ်3ပု္ပ္ပာပြန်ပြီးတော့မေးတယ်ဗန္ဒေရွှေဘုန်းတော်သခင်ရှင်သူမြတ်ဘုရားနရဏံလူသားတို့ဟာကိန်းအဘယ်တရားသည်ယရဏံအမြတ်ဆုံးပါလေရှင်ဘုရားလို့ဘဂဝါဘုန်းတော်6ပါးသခင်ဘုရားရှင်ကိုရောမြတ်ကြီးကိုအဝဇာကောင်းစွာမသွေဩကြားတော်မူခဲ့ပါပေသတည်းအဘယ်တရားကလောကလူသားတွေမှာအမြတ်ဆုံးလဲလို့နတ်သားလေးကဘုရားကိုမမေးဘူးလားတို့တရားဓမ္မတွေကိုလောကမှာဘယ်တရားအမြတ်ဆုံးလို့ထင်တယ်လဲမြတ်စွာဘုရားဖြေတဲ့အဖြေလေးကိုနားဆိုင်လိုက်ပါဒေဝတေတိလိုရင်းနေမေးလျှောက်လေညာဥနတ်သားဘိကဝေယဟန်တို့ဘိကဝေတန္တရာပိလာမြည်ကိုမျောတွေးကြောင်ကြောင်းဩသူတော်ကောင်းအပေါင်းတို့နာရဏံလူသားတို့ဟာပညာအတိအလိမ္မာဉာဏ်ပညာဝိဇ္ဇာအာမောဟဆိုတဲ့တရားသည်ယရဏံအမြတ်ဆုံးပါပေတည်းဟုဘဂဝါဘုန်းတော်6ပါးသခင်ဘုရားရှင်ကိုရောမြတ်ကြီးသည်အဝဇာကောင်းစွာမသွေဖြေကြလိုက်ပါပေသတည်း
ညာတရားကလောကလူသားတွေမှာအမြတ်ဆုံးပဲတဲ့။ဘာတရားကအမြတ်ဆုံးလဲ။ပညာဆိုတော့ဒုဒကာဓမ္မတွေကိုယ်ရန်ဆယ်ရန်ဒီဂုံလူဘွယ်လူတွေရတဲ့ပညာမဟုတ်အဲ့ဒါကသင်ညာအဲ့ဒါကဘာလဲသင်ညာသင်လို့တတ်တဲ့သင်ညာမှန်လားပြိတ္တာကျူရှင်နေထားကြိုက်တွေပါရတဲ့ငွေချင်းကိုငွေကုန်ကြေးကြတွေခံပြီးတော့သင်ထားတဲ့သင်ညာပညာဆိုတာကမိမိအတ္တနောမတိကနဲ့ကောင်းမကောင်းတော်မတော်တင့်မတင့်လျော်မလျော်ပိုင်းခြားဝေဖန်တတ်တဲ့ပညာမှအတိလို့လဲခေါ်တယ်အလိမ္မာလို့လဲခေါ်တယ်ဉာဏ်လို့လဲခေါ်တယ်ပညာလို့လဲခေါ်တယ်ဝိဇ္ဇာလို့လဲခေါ်တယ်မခေါ်ဘူးလားပညာရဲ့စေတသိက်အဓိပ္ပာယ်တွေအတိတရားလို့မခေါ်ဘူးလားအလိမ္မာလို့မခေါ်ဘူးလားပညာလို့မခေါ်ဘူးလားဝိဇ္ဇာလို့မခေါ်ဘူးလားအဲ့ဒါကိုတရားကိုကောက်လိုက်တော့အမောဟတရားကိုကောက်လိုက်တော့အမောဟယနေ့လောကလူသားတွေမှာမောဟဆိုတဲ့အဝိဇ္ဇာအမောင်မုန်းနေတို့အမောဟဆိုတဲ့ဝိဇ္ဇာဆိုတဲ့ပညာလေးရကြရအောင်ယနေ့အားလုံးဟုံးလန်းဗုဒ္ဓရောက်ွယ်မိသားစုတို့ကတရားပွဲကြီးတွေရှင်းညတိုင်တိုင်ကျင်းပနေတာဝိဇ္ဇာမျက်လုံးပွင့်အောင်လို့ဝိဇ္ဇာဆိုတဲ့အလင်းအောင်လေးရအောင်လို့တရားပွဲကြီးတွေကျင်းပတာမဟုတ်ဘူးလားဒါဖြင့်အတိအလိမ္မာဉာဏ်ပညာဝိဇ္ဇာအမောဟတဲ့တရားကိုကများများစားစားရှိတယ်၅မျိုး၆မျိုးလောက်ရှိတယ်မရှိဘူးလားအဲ့တော့ဘုရားကပြေကတော့ပညာကအမြတ်ဆုံးပဲဒါကြောင့်ပညာကိုအတိလို့ရောမခေါ်ဘူးလားအလိမ္မာလို့ရောမခေါ်ဘူးလားဉာဏ်လို့ရောမခေါ်ဘူးလားဝိဇ္ဇာလို့ရောမခေါ်ဘူးလားအမောဟလို့ရောမခေါ်ဘူးလားဒါဖြင့်ပညာစေတသိက်ကအတိတ်ပဲ၅မျိုးရှိတယ်ဘယ်နှမျိုးရှိလောကလူသားတွေမှာအတိအလိမ္မာဉာဏ်ပညာကအမြတ်ဆုံးပဲတဲ့ဒါလည်းဖြစ်နိုင်တာပဲဒုဒကာဒကမတွေမြန်မာစကားပုံမရှိဘူးလားမတိတာတဲ့မရှိတာတဲ့ဗါတဲ့မတိတာခက်တယ်တဲ့မရှိတာတဲ့မတိတာခက်တယ်မတိတာတဲ့ဘာခက်လဲမတိတာတဲ့သိကြအောင်ဆောင်းနာကပိုရွက်ခဲတချို့ကမသိလည်းမသိပဲနဲ့သိကြအောင်ဆောင်းတဲ့ပုဂ္ဂိုလ်တွေမရှိဘူးလားမသိတာတဲ့သိကြအောင်ဆောင်းနာကပိုခက်တယ်သိကြအောင်ဆောင်းနာတဲ့ဘာပိုခက်အောင်မလဲသိအောင်မလုပ်တာကပိုရွက်ခဲမှန်ဘူးလားမရှိတာတဲ့မသိတာခဲမသိတာတဲ့သိကြအောင်ဆောင်းနာကပိုရွက်ခဲသိကြအောင်ဆောင်းနာတဲ့သိအောင်မလုပ်တာကပိုရွက်တာရွက်ခဲမသိတာကိုသိအောင်လုပ်ရမယ်မှန်လားပြိတ္တာယနေ့တရားနာလိုက်တော့တို့တကားမသိတာလေးသိမသွားဘူးလားဟောဟာဒီရုပ်ပါတော်တွေဥဒိဋ္ဌဇေရီတဲ့ဘာဇေရီဥဒိဋ္ဌဇေရီတို့တကားဓမ္မတွေရုပ်ပါတော်လို့မခေါ်ဘူးလားနောက်တကဘယ်လိုခေါ်သေးလဲစင်းတုတော်လို့မခေါ်ဘူးလားဒီမှာကြည်ဖျားစင်းတုတော်ကြည်ပေါ်အောင်ကြည်ဖျားစင်းတုတော်တေသားစင်းတုတော်ကြောက်စင်းစင်းတုတော်မရှိဘူးလားစင်းတုတော်လို့ရုပ်ပါတော်လို့ခေါ်တယ်ဒါပေမဲ့လို့ပါဠိလိုကတော့ဥဒိဋ္ဌဇေရီဘာဇေရီဥဒိဋ္ဌဇေရီထဲမှာပါတယ်မြတ်စွာဘုရားကိုရည်မှန်းပြီးတော့တတ်တော်တင်ကြမရှိပေမဲ့လို့တတ်တော်တင်ကြရှိသည်လားရည်မှန်းပြီးတော့ထုလို့ကိုယ်ကတော့ဥဒိဋ္ဌဇေရီမှန်လားပြိတ္တာဒါဖြင့်ရုပ်ပွားတော်လို့ဘာကြောင့်ခေါ်တာလဲဘုရားလို့ခေါ်ရင်မြတ်စွာဘုရားရဲ့ရုပ်ယူပကာယကိုပွားလို့ထုလို့ကိုယ်ဝယ်လို့ရုပ်ပွားတော်မြတ်စွာဘုရားရဲ့ရုပ်ယူပကာယကိုပွားထုလို့ကိုယ်ဝယ်လို့ရုပ်ပွားတော်လို့ခေါ်တာဒါဖြင့်စင်းတုတော်လို့မခေါ်ဘူးလားဘာကြောင့်စင်းတုတော်လို့ခေါ်လဲဆိုတော့မြတ်စွာဘုရားရဲ့အစင်းတန်တန်ကိုရည်မှန်းပြီးတော့ထုလို့ကိုယ်ွယ်လို့စင်တူတော်မခေါ်ဘူးလားဒါဖြင့်ရုပ်ပွားတော်စင်တူတော်ခြုံလိုက်တော့ဇေဒီလေးမျိုးထဲမှာဥဒိဋ္ဌဇေဒီဘာဇေဒီဥဒိဋ္ဌဇေဒီတဲ့တို့လေးစုဓာတ်ပုံရွှေတကုံဇေဒီတော့ဒါကြတော့ဓာတုဇေဒီဓမ္မဇေဒီဥဒိဋ္ဌဇေဒီပရိဘောဂဇေဒီလို့ဇေဒီလေးမှဒီမှာပရိဘောဂဇေဒီဓာတုဇေဒီလည်းထိုက်တယ်လေးစုဓာတ်ပုံလို့ဘာကြောင့်ခေါ်ရလဲပွင့်တော်မူတဲ့ဘုရားရှင်တို့ရဲ့ပစ္စည်းတွေပါတယ်တို့ဒကာဒကမတွေရေတနုတ်တော်တဲ့ဟိုဘုရားပွင့်တော်မူတဲ့ဘုရားလေးဆိုတဲ့ကောင်းနာကုံကတ္တကုံကတ္တပကုံဂေါတမကုံဂေါတမမြတ်စွာဘုရားကတော့ဆန်တော်ဂေါတမမြတ်စွာဘုရားရဲ့ဆန်တော်မပါဘူးလားဘုရားလေးစုရဲ့ပစ္စည်းတွေအသုံးဆောင်တွေဓာတ်တော်မွေတော်တွေပါလို့လေးစုဓာတ်ပုံလို့ခေါ်တာမှန်လားပြိတ္တာမြတ်စွာဘုရားပွင့်တော်မူတဲ့ဘုရားလေးစုရဲ့ရေတနုတ်တော်ပါတယ်တောင်ဝေးတော်ပါတယ်ရေစစ်ပါတယ်ဆန်တော်ပါတယ်မပါဘူးလားဒါပေမဲ့ပွင့်တော်မူတဲ့လေးသူတော်ဘုရားရှင်ရဲ့ဓာတ်တော်မွေတော်တွေပစ္စည်းအသုံးဆောင်တွေပါလို့လေးသူဓာတ်ပုံလို့ခေါ်ဆိုတာသိပလားဒါဖြင့်လေးသူဓာတ်ပုံရွှေတကုံဆိုတာဘုရားလေးသူရဲ့ပစ္စည်းတွေထပ်ပနာပြီးတော့တိထကိုးကွယ်လို့တို့တရားဓမ္မဒီလေးသူဓာတ်ပုံလို့ခေါ်တာအဲ့တော့ဘုရားတွေတို့တရားဓမ္မတွေမြောင်များစွာရှိတယ်ပွင့်တော်မူတဲ့အခုနေ့ကတို့တရားဓမ္မတွေဓာတုဇေရီဓမ္မဇေရီဩဒိဋ္ဌဇေရီပရိဘောဂဇေရီနောက်ဇေရီတစုကပါတဲ့ပါဒဇေရီမြတ်စွာဘုရားရဲ့ခြေတော်ရာပါဒဇေရီဆိုတာမရှိဘူးလား
အဲ့တော့ဇီဒီဘုရားတွေနဲ့ပတ်သက်တော့ဗုဒ္ဓဘာသာကိုကွယ်နေတာဒါလေးမသိသေးဘူးလားသိတင်တာပေါ့ဒါပြင်တို့တရားဓမ္မတွေဘုရားတွေပွင့်တော်မူပြီးသွားတော့လက်မှာဒီကစမ်းချောင်းမြို့နယ်ထဲမှာပါတယ်နှစ်ကျိတ်ရှစ်စုဘုရားပွဲလက်မှာလမ်းနိုင်သူလမ်းနဲ့သူပွင့်တော်မူတဲ့ဘုရားတွေနှစ်ကျိတ်ရှစ်စုတော့ဘုရားတွေကိုနှစ်ကျိတ်ရှစ်စုပူဇော်ပွဲဆိုတာမရှိဘူးလားဒါပြင်ဘုရားကပွင့်တော်မူပြီးတဲ့ဘုရားကနှစ်ကျိတ်ရှစ်စုတွေလားဆိုတော့မဟုတ်ဘူးတို့တရားဓမ္မတွေပွင့်တော်မူတဲ့ဘုရားတွေဘယ်လောက်ရှိသလဲ5 သိန်း1,2000နှစ်ကျိတ်ရှစ်စုအဲ့ဒါဘယ်ဟာသိရလဲဆိုတော့တန်ဗုဒ္ဓေဂါထာတော့ကြည့်ရင်သိရမယ်မသိသေးဘူးလားကဲတန်ဗုဒ္ဓေအထဝီသင်္စမဆိုဘူးလားတန်ဗုဒ္ဓေအထဝီသင်္စနှစ်ကျိတ်ရှစ်စုကုန်သောတန်ဗုဒ္ဓေသဘုရားရှင်တို့ဟာ၎င်းဒွါတာသင်္စဗါတဲ့သဟတကေ1,2000ကုန်သောတန်ဗုဒ္ဓေသဘုရားရှင်တို့အား၎င်းပိစ္ဆတတသဟတာနိ5 သိန်းကုန်သောတန်ဗုဒ္ဓေသဘုရားရှင်တို့အား၎င်းဒီတော့ပွင့်တော်မူတဲ့ဘုရားတွေကိုရှ िख ိုးတာမှန်လားပြိဿသူကဂါထာရဲ့အဓိပ္ပာယ်ကအစွန်းတော်ကနေအရင်လာတယ်နှစ်ကျိတ်ရှစ်စု1,2000 5 သိန်းတဲ့နောက်ကပြန်လိုက်တော့5 သိန်း1,2000နှစ်ကျိတ်ရှစ်စုပွင့်တော်မူတဲ့ဘုရားတွေမများခဲ့ဘူးလားဒါသင်္ချာအရေးတော်အပြင်တန်ဗုဒ္ဓေဂါထာတော်ကြီးရွတ်အဲ့ဒီအဓိပ္ပာယ်လေးသိရမယ်ဩပွင့်တော်မူတဲ့အဆူဆူတော်ဘုရားတွေကိုရှ िख ိုးတာ5 သိန်း1,2000နှစ်ကျိတ်ရှစ်စုကောင်းသောဘုရားတွေကိုရှ िख ိုးတာရှင်းဆက်သွားလိုက်တော့အပကာဝါလူကဂင်္ဂါလို့မပါဘူးလားအဲ့ဒါကရေတွက်လို့မရတဲ့ဘုရားတွေပွင့်တော်မူတဲ့ဘုရားတွေကဂင်္ဂါဝါလူတဲစုမကပွင့်တော်မူတဲ့အဆူဆူတော်ဘုရားတွေကလည်းအများကြီးပဲလို့တန်ဗုဒ္ဓေဂါထာကိုကြည်ချင်းအဖြစ်မသိနိုင်ဘူးလားကဲဂင်္ဂါမြေထဲမှာရှိတဲ့တဲစုမကပွင့်တော်မူတဲ့ဘုရားတွေကမများခဲ့ဘူးလားဒါပြင်ဒုရကဓမ္မတွေအခုသိထားတာကဇေဒီလေးမျိုးဓာတုဇေဒီဓမ္မဇေဒီဥဒ္ဒိရဇေဒီပရိဘောဂဇေဒီခြေတော်ရပါရဇေဒီဇေဒီဘယ်နှမျိုး5 မျိုးပွင့်တော်မူတဲ့ဘုရားတွေကတန်ဗုဒ္ဓေဂါထာတော်ကြည့်မယ်ဆိုရင်5 သိန်း 1,2000နှစ်ကျိတ်ရှစ်စုကုန်သောဘုရားတော်တွေကြည့်တယ်မကဂင်္ဂါဝါလူတဲသူမကပွင့်တော်မူတဲ့အဆူဆူတော်ဘုရားတွေရောမများခဲ့ဘူးလားအဲကြောင့်ဘုရားတွေဒါများခဲ့တာပွင့်ခဲ့တာတွေများခဲ့တာဘုန်းကြီးတို့နဲ့တကွာတရားနာပရိသတ်တွေဘုရားတဆူမှကိုယ်တိုင်မဖူးတွေ့လိုက်ရဘူးမှန်လားပရိသတ်အဲ့တော့ဖူးတွေ့ခြင်းရင်ဘာလုပ်ရမလဲခေါင်းဖိထားဖူးတွေ့ရင်ဘာလုပ်ရမလဲဘာခေါင်းဖိရမှာလဲဆိုတော့ဒါနဆိုတဲ့ခေါင်းသီလဆိုတဲ့ခေါင်းဘာဝနာဆိုတဲ့ခေါင်းတွေဖိတာတန်ရှင်းရေးတွေလှုပ်တာစင်ကြယ်အောင်လှုပ်တာမကောင်းဘူးလားအေးဒါကြောင့်တို့တရားဓမ္မတွေမြတ်စွာဘုရားဖြေကြလိုက်တာကသင်တို့ရဲ့စိတ်အစဉ်ခန္ဓာကိုယ်မှာလူအမျိုးမျိုးစိတ်အဖုံဖုံရှိပေမဲ့လို့တရားဆိုတဲ့စိတ်ကလေးတီးနေကိန်းနေရင်ကောင်းမယ်လို့နတ်သားမေးတဲ့အဖြေကိုမဖြေဘူးလားဖြေတယ်ပု္ပ္ပာဘယ်နှခုရှိသွား3 ခုရှိသွားပြီအမေးရှိတော့အဖြေမရှိဘူးလားနံပါတ်4နတ်သားလေးကတခါပြီးတော့မေးပြန်တယ်ဗန္တေရွှေဘုန်းတော်တကင်းရှင်သူမြတ်ဗျာနရဏလူသားတို့ဟာကိန်းအဘယ်တရားသည်စောရေဤရေမိမင်းကိုမချင်လို့ဆိုတဲ့ယန္တုမျိုး5 ပါးတို့သည်အာဟာရိယမဆောင်ယူနိုင်မသိမ့်ပိုင်နိုင်ပါလဲဗျာမပြည့်စည်နိုင်ပါနဲ့ဗျာလို့ဘဂဝါဘုံတော်6 ပါးသိခင်ဘုရားရှင်ကိုရောမြတ်ကြီးကိုအဝဇ္ဇကောင်းစွာမသွေမေလျှောက်လေတော်တည်းနံပါတ်4မေးတဲ့ပု္ပ္ပာကတပည့်တော်တို့မှာရှိတဲ့လောကလူသားတွေလူနာပြမာတွေမှာရှိတဲ့စည်းစိမ်ဥစ္စာယရနာရွှေငွေလေယာမိုးမြေအိုးအိမ်တိုက်တာတွေကယန္တုမျိုး5 ပါးတွေနဲ့ဆက်ဆက်နေတယ်ဗျာတဲ့မဆက်ဆက်ဘူးလားတို့တရားတော်မှာရှိတဲ့စည်းစိမ်ဥစ္စာယရနာရွှေငွေလေယာမိုးမြေအိုးအိမ်တိုက်တာတွေမိဘရောမကြောက်ရဘူးလားဟုတ်တယ်လို့ကဒီနာကွာသေးဟုတ်တယ်မလားမိဘကကြောက်ရတယ်မင်္ဂလာသေးလောင်ပြီးတာမကြဘူးထမလောင်ဘူးလားအဲ့မိမိတို့ရှိတဲ့ဈေးဆိုင်မအစအိုးအိမ်တိုက်တာတွေရောမိဘကမကြောက်ရဘူးလားဒါကလေယာမြေတွေလည်းမိမိတို့တိုင်းပြည်အုပ်ချုပ်မင်းလို့တဲ့အစိုးရတွေကသိရင်မခံရဘူးလားအဲ့ဒါကြောင့်ရေမိမင်းကိုမချင်လို့ဆိုတဲ့ယန္တုမျိုး5 ပါးမဖြစ်စည်းနိုင်တဲ့တရားလေးမသိမ့်ပိုက်နိုင်တဲ့တရားလေးရှိရင်အမိတ်ရှိပါဗျာလို့နတ်သားလေးကမမေးဘူးလားအဲ့တော့ဒုဒကာဓမ္မတွေလည်းယန္တုမျိုး5 ပါးတွေနဲ့မိမိတို့မှရှိတဲ့စည်းစိမ်ဥစ္စာတွေကဆက်သွယ်နေတယ်မဆက်သွယ်ဘူးလားလူရသည်မှာမိလောင်မှာရောမကြောက်ရဘူးလားပြီးခဲ့တဲ့မိုးတွင်းကရေကြီးမှာရောမကြောက်ရဘူးလားတခိုးခိုးမှာရောမကြောက်ရဘူးလားဓမြတိုက်မှာရောမကြောက်ရဘူးလားပြည်သူပန်သိမ့်မှာရောမကြောက်ရဘူးလားအားလုံးကြောက်နေရတယ်ဒါပြင်မိမိတို့မှရှိတဲ့စည်းစိမ်ဥစ္စာယရနာရွှေငွေလေယာမိုးမြင်အိုးအိမ်တိုက်တာတွေကကိုမပိုင်ပိုင်ရလားကိုမပိုင်ဘူးဆိုတော့ဘုံဆိုင်ပစ္စည်းတွေဘာပစ္စည်းတွေ
ပုံစံပစ္စည်းတဲ့ဒါဖြင့်မြတ်စွာဘုရားကဘယ်လိုဖြေမလဲဆိုတာအဖြေလေးကိုနားဆင်ရမယ်တို့တရားဓမ္မတွေဒေဝတေတိလိုရေးနဲ့မေလျှောက်လင်ညာဥနတ္တဘိကဝေယဟန်တို့ဘိကဝေတန္တရာပိလာမီရေကိုမျောတွေ့ကြောင်းဥဒ္ဒရောကောင်းပေါင်းတို့နရဏံလူသားတို့အားပုံညာယခုလိုမိမိတို့ကိုယ်တိုင်ကိုယ်ကြဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တွေပြုလုပ်တဲ့ကုသိုလ်ကောင်းမှုဆိုတဲ့တရားစုကိုသောရေယီယန္တုမျိုး၅ပါးတို့သည်အာဟာရိယမဆောင်ယူနိုင်မသိမ့်ပိုင်နိုင်မပြည့်စည်နိုင်ဟုဘဂဝါဘုံတော်၆ပါးသခင်ဘုရားရှင်ကိုရောမြတ်ကြီးသည်အဝဇာကောင်းစွာမသွေဖြေကြလိုက်ပါပြီတည်းယနေ့တို့တရားဓမ္မတွေစမ်းကြောင်းမြို့နယ်ဟုံးလန်းဗုဒ္ဓရပ်ွက်ကနေ့စဉ်နေ့တိုင်းလူတန်းတဲ့ကုသိုလ်ကောင်းမှုတွေဒါနကုသိုလ်တွေသီလကုသိုလ်တွေဘာဝနာကုသိုလ်တွေအဲ့ဒီကုသိုလ်တွေကိုမိလောင်လို့ရရဲ့လားရေကြီးလို့ရရဲ့လားအဲ့မင်းတို့ဟုံးလန်းဗုဒ္ဓရပ်ွက်ကနေ့စဉ်နေ့တိုင်းကုသိုလ်တွေလုပ်နေတာအာယုံတော်ဝိသင်္ကဥဆောင်ပြီးတော့လုပ်နေတာမင်းတို့ကုသိုလ်တွေငါတို့သိမ့်မယ်လို့အစိုးရကသိမ့်လို့ရရဲ့လားတခိုးခိုးလို့ရရဲ့လားဒါဖြင့်ကိုပြုလုပ်တဲ့ကုသိုလ်တွေကိုမပိုင်ဘူးလားပုံစံပစ္စည်းနဲ့ကိုယ်ပိုင်ပစ္စည်းကိုယ်မှာရှိတဲ့သိစဉ်ဥစ္စာယရနာရွှေငွေလဲရမုံမြေတွေကကိုယ်ပိုင်ရဲ့လားရန်သူမျိုး၅ပါးတွေနဲ့အမြဲတမ်းနှိမ့်ဆက်နေတဲ့ဆက်သွယ်နေတဲ့အတွက်ကြောင့်ကိုယ်မပိုင်ကိုပြုတဲ့ကုသိုလ်တွေကကိုယ်မပိုင်ဘူးလားကုသိုလ်ဆိုတဲ့နေရာမှာဒါနကုသိုလ်ကမရှိဘူးလားသီလကုသိုလ်ကမရှိဘူးလားဘာဝနာကုသိုလ်ကမရှိဘူးလားဟောဒီအာယုဏဝေသင်ကြီးမှာဝေယဝိဇ္ဇာလုပ်တဲ့အမျိုးသားအမျိုးသမီးအားလုံးလူငယ်မောင်မဲများဝေယဝိဇ္ဇာလုပ်တဲ့ကုသိုလ်တွေရောမရှိဘူးလားအဲ့ဒီကုသိုလ်တွေကိုမင်းတို့ဟုံးလန်းဗုဒ္ဓရပ်ကွက်ကနေ့စဉ်နေ့တိုင်းကုသိုလ်တွေလုပ်နေတယ်ငါတို့အစိုးရသိမ့်မယ်လို့သိမ့်လို့ရပါမလားမိလောင်လို့ရပါမလားတခိုးခိုးလို့ရပါမလားဒါဖြင့်ကိုမပိုင်ဘူးလားကိုယ်ပိုင်ပစ္စည်းအစီမှန်လားပြိတ္တာအားလုံးလင်္ကာလေးလက်စုလေးကြရအောင်ကိုယ်ပိုင်ပုံစံခွဲခြားပါကိုယ်ပိုင်ဆိုတာကိုယ့်အတွက်ပါပုံစံဆိုတာအများအတွက်ပါကိုယ်ပိုင်ကိုရှာပါမှတန္တရာဘဝကုလာဒါနပြုနိုင်ကိုယ်သာဆိုင်ကိုယ်ပိုင်ပစ္စည်းမှတ်ကြပါသီလဆောင်နိုင်ကိုယ်သာဆိုင်ကိုယ်ပိုင်ပစ္စည်းမှတ်ကြပါဘာဝနာပွားနိုင်ကိုယ်သာဆိုင်ကိုယ်ပိုင်ပစ္စည်းမှတ်ကြပါကိုယ်ပိုင်ကိုရှားပါမှတန္တရာဘဝကုလာကိုယ်ပိုင်ဆိုတဲ့ကုသိုလ်မက်ကင်လက်မကလေးတွေကိုယ်ပိုင်ပစ္စည်းရှိတတ်လို့ရှိရင်တန္တရာဘဝကုမလာနိုင်ဘူးလားလာနိုင်တယ်ဒါကြောင့်တန္တရာဘဝကုလဲလာကြရအောင်အသေးရဲအောင်အသေးဖြောက်အောင်ရဲရဲသေနိုင်အောင်ဒါနသီလဘာဝနာကုသိုလ်တွေမပါသင့်ဘူးလားဒါကြောင့်တို့တရားဓမ္မတွေအိုမဥခင်အနာမဥခင်အသေးမဥခင်ဘာဥရမလဲညံလေးဥအောင်မယ်တဲ့ဒါကမြင့်တယ်ညံဆိုတော့ဒီတဲ့တစ်စက်နှင်းလိုက်တော့ဒါနသီလဘာဝနာတွေဥရင်ပုံမကောင်းဘူးလားဒါကြောင့်လောကမြမစကပုံဆိုရိုးလေးရှိတယ်ဖဏတ်နဲ့ရေဘူးမပါຫນွေခါမှသိမယ်လို့မရှိဘူးလားဒါနနဲ့သီလမပါရင်ဘာကမှသိသေကမှသိမယ်ဘဝကူကောင်းရအောင်တန္တရာဘဝကူကောင်းရဖို့ရဒါနသီလဘာဝနာတွေရိက္ခာတို့တွေမပါသင့်ဘူးလားအဲဒါကြောင့်တို့တရားဓမ္မတွေဒါနသီလဘာဝနာကအရေးကြီးတယ်ဒါကြောင့်မိမိတို့ကိုယ်တိုင်ပြုလုပ်တဲ့ကုသိုလ်ကောင်းမှုတွေကတော့ကိုယ်ပိုင်ပစ္စည်းအစီတဲ့ဘယ်ရန်သူမျိုးငါးပါဖြည့်ဆည်းလို့မရဘူးလို့ဘုရားမဖြေဘူးလားဖြေတဲ့အတိုင်းကမမှန်ဘူးလားဒါကြောင့်တို့တရားဓမ္မတွေယနေ့ကိုယ်ပိုင်ပစ္စည်းအစစ်တွေမရကြဘူးလားရကြပြီဒါကြောင့်ယနေ့ဓမ္မဒါနအလူရှင်ကတော့ကိုဖြိုးတွန်းစောတို့ထင်ပါဟုတ်လားကိုဖြိုးတွန်းစောတို့မိသားစုကလူတယ်မိဘများကိုရှေးဦးတင်္ဂါမူထားပြီးတော့ဘုန်းကြီးကိုနေ့စဉ်နေ့တိုင်းအဲ့တော့ဓမ္မဒါနလူတယ်အာဟာရဒါနတွေလည်းလူတယ်ကုသိုလ်ကောင်းမှုတွေဒါကိုယ်ပဲပစ္စည်းအစ်စ်တွေရတာပဲမရဘူးလားအဲ့တော့ဒုရဂါဓမ္မတွေအဲ့တော့ဟောဒီဟုံးလန်းဗုဒ္ဓရပ်ွက်ကိုဘုန်းကြီးတို့38ကြိမ်မြောက်တဲ့ကတရားဟောခဲ့တယ်အခုနဲ့ပြောခဲ့ပြီးပြီဟုတ်တယ်မဟုတ်လား38ကြိမ်မြောက်ကဟောတယ်အခု40ကြိမ်ဆိုတော့4နှစ်ရှိသွားပြီဘယ်နှစ်ရှိသွားပြီလဲ38 39 40အခု41 4ကြိမ်မြောက်ဟောတာကျေးဇူးဆက်ခွန်ရတာမှန်လားပြိဿအဲ့လိုဟုံးလန်းဗုဒ္ဓရောက်ကအာယုံတော်ဝိသင်ကြီးကဆင်းရင်ကျင်းပါတဲ့ဓမ္မပူဇာကြီးကိုလာရင်တဲ့ကိုဖြိုးတွန်းစောတို့မအေဒီကိုင်းတို့မိသားစုတွေနဲ့တွေ့ရတော့ဟောမနေ့ကဟိုတနေ့ကစပြီးတော့စဟောတဲ့နေ့ကနေပြီးတော့သူတို့ကလည်း workshop လုပ်ငန်းတွေလုပ်တော့ဘုန်းကြီးရဲ့ကာလီတပည့်တော်တို့ရတပံတဲ့တပည့်တော်တို့မသိမချင်းကာကြက်ခံကြီးအတွက်လှူရတယ်ဖေဟာလို့ဘုန်းကြီးရဲ့ကာလီကိုအားလုံးအစစရရပ
ပြင်ဆင်ပေးပါတယ်ငွေကြီးမယူလောအားကမယူပဲနဲ့ယာနဒါနဘာဒါနယာနဒါနဆိုတော့ယင်အလူပါမှန်လားပြိတ္တာအမတန်မှမြင့်မြတ်တဲ့မွန်မြတ်တဲ့အလူပါတဲ့ဒါကြောင့်အလူတွေကအလူတို့တွင်ယာနဒါနလေသင်္ဘောကယထလဲရင်လေရင်ဖြာဖြာလူသူမှာထွေရလုံးစုံလူသည်မီအခုဘုန်းကြီးတို့ကြွလာတဲ့အခါမှာယာနဒါနပြင်တပည့်တော်တို့ကားလေးကိုစီးပါဗျာလို့ယာနဒါနနဲ့ဟောလာလူတဲ့ခါကျတော့ယာနဒါနလူတဲ့ပုဂ္ဂိုလ်ကအလုံးစုံကိုလှူရရောက်တယ်တဲ့ဘာကိုလှူရရောက်လေတို့သင်္ဘောတို့ကားတို့ယထတို့လေရင်ပြန်တို့အဲ့တော့တို့တကားတကမတွေယင်လှူမမဟုတ်ဘူးအဲ့တော့ယင်စည်းကလေးတွေယဟန်တန်ကားတွေလှူမဲ့ဆိုရောယာနဒါနလှူရမကြဘူးလားအဲ့ဒီအလှူကအားလုံးကိုလှူရရောက်တယ်တဲ့ဘာကိုလှူရရောက်ဒါဖြင့်ကိုပြုတ်တွန်းတို့မအေးဒီခိုင်တို့မိသားစုတွေကဘုန်းကြီးရဲ့ကားကိုနေ့စဉ်နေ့တိုင်းကြံ့ခံရည်တယ်လို့အမြန်လန်းကိုသွားရတော့ပြုပြင်ပေးတယ်ပြင်ဆင်ပေးတော့ယာနဒါနအလှရှင်မှန်လားပြိတ္တာယနေ့ဓမ္မဒါနကိုအကြောင်းပြုပြီးတော့ယာနဒါနအလှရှင်ကမဖြစ်ဘူးလားအဲ့တော့ဓမ္မောဟဝေရဂတိဓမ္မဇာရိတရားစောင့်လို့တရားကလည်းကိုယ့်ကိုပြန်စောင့်တယ်တရားစောင့်ရင်အဲ့တော့တို့တကားတုန်းကယုံကြည်ကြီးနဲ့တရားမစောင့်သင့်ဘူးလားတရားကိုစောင့်ထိတ်မဲ့ဆိုရင်မိမိတရားကလည်းပြန်ပြီးတော့ကိုယ့်ကိုစောင့်ပါတယ်တဲ့မှန်လားပြိတ္တာတို့ဒါကြောင့်ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ကတော့ဘယ်သူမှဖြည့်ဆည်းလို့မရတဲ့ကိုယ်ပိုင်ပစ္စည်းအစီလို့တို့တကားဓမ္မတွေမြတ်စွာဘုရားကမဖြေဘူးလားပု္ပ္ပာဘယ်နှချက်ပြန်ပြီးတော့မေးကြဖြေကြရအောင်တို့တကားဓမ္မတွေနံပါတ်1နတ်သားလေးမေးတာကအဘယ်တရားမပြည့်မပြည့်စည်မဆွေးမြေ့မယိုယွင်းရင်ကောင်းမလဲလို့မမေးဘူးလားအဲ့တော့ဘုရားကဘလို့ဖြေလဲသီလဆိုတဲ့ကိုရှင်တရားမပြည့်စည်စေနဲ့လို့မဖြေဘူးလားအားလုံးတော့ခန္ဓာကိုယ်နဲ့တကွာတက်ရှိတက်မဲ့ပစ္စည်းတွေအားလုံးဖောက်ပြန်မယ်ယိုယွင်းမယ်ခန္ဓာကိုယ်ကြီးအောင်မယိုယွင်းဘူးလားမဖောက်ပြန်ဘူးလားအဲ့တော့အိုးလာဘူးလားစရာဘက်ကိုရောက်မလာဘူးလားအိုးလာတယ်ဒီခန္ဓာကိုယ်ကြီးကိုမအိုးပါနဲ့မနာပါနဲ့မသေးပါနဲ့လို့တားလို့ရရဲ့လားတစိုးလက်ဆောင်ပေးလို့ရရဲ့လားယာတုအာဏာနဲ့တားလို့ရရဲ့လားမရဘူးခန္ဓာ၅ပါးရှိတော့အိုးမယ်နာမယ်သိမယ်မှန်လားပြိတ္တာအဲ့တော့ဓမ္မတန်ဝေကလင်္ကာလေးအားလုံးခန္ဓာကိုယ်ကြီးကိုစွတ်စိုက်ပြီးတော့မအိုးလိုပါဆိုကြရှာလေဆိုကမရအိုကြရ၏မနာလိုပါဆိုကြရှာလေဆိုကမရနာကြရ၏မသေးလိုပါဆိုကြရှာလေဆိုကမရသေကြရ၏ဟိုနာသေးရေးဤသုံးပေမှာရှောင်ပြေးလွတ်ရာကြံဆောင်ပါလေဘယ်ခါမရလိုက်ပါရ၏ဘဝမချရှင်းနောက်သွားဟုတရားတန်ဝေသိညာဖွေ၍လက်ရည်တွဲချို့စောင့်ပြောကိုနှင်ဒီမျိုးနိုင်ငံလိုက်ကြရတကားတနေ့အလုံးတရားဟောနေတဲ့ဘုန်းကြီးတွေကတရားနာပရိသတ်တွေဒီမျိုးနိုင်ငံမလိုက်ရဘူးလားအလုံးသွားကြရောက်ကြရမှာတဲ့မှန်လားပရိသတ်ဒီခန္ဓာကိုယ်ကြီးရလာလို့ဇာတိဆိုတဲ့ပဋိကံတွေရလာရင်ဇရာဆိုတဲ့အိုခြင်းတရားဗျာတိဆိုတဲ့နာခြင်းတရားမရဏဆိုတဲ့သေခြင်းတရားကကွေကွင်းထားလို့ရပါမလားမင်းကြီးကတားထားပြီမင်းကြီးကမတားဘူးလားအဲ့ဒီမင်းကြီး၃ချက်ဖြတ်လို့ရပါဦးမလားမရတော့ဘူးဒါကြောင့်တို့တရားဓမ္မတွေခန္ဓာ၅ပါးရှိလို့ဘာရှိလို့အဲ့တော့တနေ့ကုန်းလာတော့တနေ့သေးဖို့နီးမလားဘူးလားတလကုန်းလာတော့တလသေးဖို့နီးမလားဘူးလားတနှစ်ကုန်းတော့တနှစ်ကိုသေးဖို့နီးမလားဘူးလားကဲဓမ္မတန်ဝေကလင်္ကာလေးအားလုံးလိုက်ဆိုလေတနေ့ကုံပြန်ငါယုံနံအိုရန်တနေ့နီးလာပြီမအိုသေးမီဒါနသည်ငါသည်ပြုမှတော်တော်မီတလကုံပြန်ငါယုံနံနာယံတလနီးလာပြီမနာသေးမီသီလသည်ငါသည်စောင့်မှတော်တော်ပြီတနှစ်ကုန်ပြန်ငါယုံနံသေယံတနှစ်နီးလာပြီမသေးသေးမီဘာဝနာသည်ငါသည်ပွားမှတော်တော်မီအဲ့တော့အသေးမဟုတ်ခင်အနာမဟုတ်ခင်အဝမဟုတ်ခင်မှာညံလေးဥအောင်လို့ဒီတက်တစ်စင့်နဲ့ရင်တော့ဒါနသီလဘာဝနာတွေဥအောင်လို့မကောင်းဘူးလားသီလဆိုတဲ့ကိုရှင်တရားမပြည့်စည်စေနဲ့တဲ့ကြံတဲ့တရားတွေကတော့ပြည့်စည်မယ်ဖောက်ပြန်မယ်ယိုယွင်းမယ်တားလို့မရရရဲ့လား
မရဘူးမောဘာနဲ့ဆိုလည်းတားလို့မရဘူးမနာဘာနဲ့ဆိုလည်းတားလို့မရဘူးအဲ့တော့တို့တရားဓမ္မတွေလောကမှာအလှဆုံးတန်စာဟာကိုကျင့်သီလအလှဆုံးတန်စာတို့တရားဓမ္မတွေအလှဆုံးတန်စာကဘာလဲသီလတရားအဲ့ဒီသီလလေးလုံးကျုံနေမယ်ဆိုရင်မိမိခန္ဓာကိုယ်မလှဘူးလားအသက်ရှိတဲ့အဖိုးတွေဘွားတွေသီလကောင်းလိုက်တာသီလမြဲလိုက်တာမချီးပွားဘူးလားကိုကျင့်သီလကောင်းတော့အသက်ကောမရှိဘူးလားယောဂတွေမကင်းဘူးလားဒါကြောင့်အမတ္တမအရေးကြီးတယ်အလှဆုံးတန်စာဟာကိုကျင့်သီလအလှဆုံးတန်စာကကိုကျင့်သီလကောင်းမယ်စိတ်ထားကောင်းမယ်ဆိုလောကမှာမလှဘူးလားတို့တရားဓမ္မတွေကစိတ်အလှကိုမပြင်မဲနဲ့ရုပ်အလှကိုပြင်နေကြတယ်ဘာကိုပြင်ရုပ်အလှကပြင်တာမများဘူးလားbeauty salon နေအလှပြင်ဆိုင်နေမများဘူးလားပေါင်းတင်တာမျက်နှာပေါင်းတင်တယ်တကိုယ်လုံးပေါင်းတင်တယ်သပင်တွေကောက်တယ်ဖြတ်တယ်ညှက်တယ်ယောက်ျားလေးတွေကထောင်းလို့သပင်ထောင်းလိုက်တာအောင်ရဲလင်းထောင်းတယ်အကုန်လုံးလိုက်ထောင်းတယ်ဟုတ်တယ်မဟုတ်လားမထောင်းဘူးလားထောင်းရုံနဲ့မဟုတ်ဘူးဆိုတော့နီနီကြီးတွေရောစိမ့်စိမ့်ကြီးတွေရောမများဘူးလားလှကျင်လို့အလှအပတွေမများဘူးလားတကယ်တော့ဒီခန္ဓာကိုယ်ကြီးကအပုတ်ကောင်ခန္ဓာကိုယ်ကြီးကဗါတဲ့အပုတ်ကောင်ကိုရုပ်ဆောင်နေရတာအလှတွေပြင်းနေရင်တရားရပါမလားလို့အလှပြင်းရင်တရားမရနိုင်ဘူးအဲ့တော့ခန္ဓာကိုယ်ကြီးကမသေးခင်ကလည်းပုတ်နေတာတို့တကာတွေမှာသေမပုတ်တယ်မထင်နဲ့မသေးခင်အောင်မပုတ်ဘူးလားဒါကြောင့်မသေးလဲပုတ်သေးလဲပုတ်ဆက်စုပ်တရားဝင်ခန္ဓာစဉ်မဖွဲရကွယ်ကားထားတော့တကယ်ပါလားချော့တဲ့တင်လူဘဝအမှန်ပြောရင်သမှုရိယတန်ရောစဉ်နောင်ကျိုးတွေငင်ရုပ်ခန္ဓာစဉ်ပုံနာနာမမြင်ပောက်ပွင့်ပွင့်ခွင်တာတိထင်သဘောသေးတဲ့တောခွေပုထုဇဉ်ပုထုဇဉ်တွေကတောခွေနဲ့တူတယ်တဲ့ပုထုဇဉ်တွေကဘာနဲ့တူတောခွေခွေးအားကြီးကတောထဲမှာပောက်ပွင့်ကပြုတ်ကြတဲ့ပောက်ပွင့်နီနီရဲရဲကြီးပုတ်ပွားနေတော့တာတိကြီးလို့မထင်ဘူးလားအဲ့တော့ဒုဒကာဒကမတွေကလည်းရရှိလိုက်တဲ့ခန္ဓာလောကီအာယုံကာမဂုဏ်တွေနဲ့ပြောပါမောကြွမတော်မတရားချိန်နေကုန်ပြီးတော့ဒုက္ခခန္ဓာကိုယ်ကြီးကိုဒုက္ခခန္ဓာကိုယ်လို့မထင်ဘူးလားဒုက္ခခန္ဓာကိုယ်လို့ထင်နေတော့ဒီခန္ဓာကိုယ်ကြီးကိုအလှမပြင်းဘူးလားအဲ့တော့အလှတွေပြင်းတော့ဒုဒကာဒကမတွေဆိုရိုးလေးရှိတယ်လှတာမဲ့တော့ဗါတဲ့ညစာခက်တယ်အဲ့ဒါဘုန်းကြီးနဲ့မယ်သီလရှင်နေညစာမရှိဘူးလှတာမဲ့တော့ဘာဖြစ်လဲညစာခက်တယ်တဲ့အလှပများရင်တရားရသလားမရဘူးလားကဲမရပုံလေးကိုဓမ္မဂီတာလေးနဲ့ပြောတော့ပို့ပြီးတော့မမှတ်မိဘူးလားမလေးဘုန်းကြီးကစိတ်တရဖူစိတ်ဆိုပြတယ်တော့လို့မလုံးနဲ့အဲ့တော့ဒုဒကာဒကမတွေစိတ်တရဖူစိတ်မဟုတ်ဘူးအဲ့ဒါကဒုဒကာဒကမအလှပများရင်တရားမရနိုင်ဘူးဟုတ်တယ်မဟုတ်လားအခုနေ့ကပြောတဲ့ဘာဝနာလေးမှာဒုဒကာဒကမတွေဟောဒီနောက်ဆုံးအနေနဲ့ဒီနောက်ဆုံးညမှာမှားကျင်တာကတော့ယုံနံကိုရှုမှတ်ပြီးတော့နေပါဘာကိုရှုမှတ်ပြီးနေရမလဲဒါယုတ်ပဲဒါပဲနာမဲလို့သိလိုက်တော့နာမရူပပရိစ္ဆေဒဉာဏ်လေးမရဘူးလားတို့တကားဓမ္မတွေယုတ်နာမဲရှုမှတ်နေကြလို့မှာခဲ့ပါရစေမကောင်းဘူးလားဒါယုတ်ပဲဒါနာမဲလို့သိလိုက်တော့ဖြစ်တဲ့လောဘတွေဒေါသတွေမောဟတွေမဖြစ်သူလည်းယုတ်အစုငါလည်းယုတ်အစုနာစုလို့သိလိုက်တော့တရားသဘောလေးမမြင်ဘူးလားအဲ့ဒါတရားဝဲကြီးကျင့်ပါရကြနတ်ပြီးဓမ္မအတိတရားအတိဓမ္မတန်ဝေကတရားတန်ဝေကတွေရသေးတယ်မရသေးဘူးလားနောက်ဆုံးမေးတဲ့ပု္ပ္ပာလေးကတော့ဒုဒကာဓမ္မတွေယန္တုမျိုး၅ပါးမပြည့်စည်နိုင်ကတော့မပြည့်စည်နိုင်တဲ့တရားကတော့ကိုယ်တိုင်ပြုတဲ့ကုသိုလ်ယန္တုမျိုး၅ပါးဖြစ်စည်းလို့ရရဲ့လားဘုရားကမဖြေဘူးလားဒါကြောင့်ဒုဒကာဓမ္မတွေကိုယ်ပိုင်အစ်စ်နဲ့ဘုံဆိုင်အစ်စ်ခွဲခြားပြီးတော့သိလို့ကိုယ်ပိုင်အစ်စ်ကုသိုလ်ကောင်းမှုတွေရရှိနိုင်ကြပါစေလို့ယနေ့အားလုံးတရားပွဲကြီးရှင်းညာတို့ယနေ့နောက်ဆုံးညကျန်ဓမ္မသဘင်ကိုအာရွှင်ငါရောက်လာကြကုန်တော့ဆွေတော်မျိုးတော်ပေါင်းသူတော်ကောင်းတို့အားအမေးရှိကအဖြေရှိတယ်ဆိုတဲ့ဓမ္မကရာဒေသနာတော်ကိုဟောကြားနာကြားရတဲ့ဖြင့်အာလုံးသောဓမ္မမိတ်ဆွေသူတော်စင်ပေါင်းတို့သည်ဓမ္မအတိတရားအတိဓမ္မတန်ဝေကတရားတန်ဝေကတွေရနိုင်ကြပါစေလို့ခုနှစ်ရဲ့သံသမီးများမေတ္တာလွှမ်းခြုံကဒီကုန်းချုပ်ပါမယ်အာလုံးတရားနာပရိသတ်တွေမေတ္တာပို့မယ်အာလုံးလိုက်ဆိုလိုက်ဘုရားမဲတွေလည်းမဲဖောက်ရအောင်ပါဒါကြောင့်9 နာရီခွဲပါပြီအဲကြောင့်အာလုံးအမျိုးသားတွေကဘောလုံးပွဲရရှိသေးတယ်အဲဒါကြောင့်သူတို့နည်းနည်းလျှော့ပေးအောင်ဘောလုံးပွဲရမရှိဘူးလားစနေနေ့ဆိုတော့ရှိတယ်ပရီးမီးယားလိဂ်ကရှိတယ်အဲ့ဒါဘုန်းကြီးကိုယ်တိုင်ဝါသနာပါလို့ပြောတာအဲ့ဒါအားလုံး900သားသမီးတွေမေတ္တာလွှမ်းခြုံမဲ့ကဲအားလုံးလိုက်ဆိုကြကြဲကြဲလောင်လောင်လေးတနင်္ဂနွေသားသမီးပါရမီရှင်တွေတနင်္လာသားသမီးပါရမီရှင်တွေဘေးရန်ကင်းလို့ရှင်ပါစေအောင်ရဲ့နင်းလို့လင်းပါစေမေတ္တာဆောင်လို့အောင်ပါစေသိတ္တိဆောင်လို့အောင်ပါစေအာယုန်တော်ဝေသင်ကပို့တဲ့မေတ္တာကြီး
စိတ်သာချဒိဋ္ဌာစီတံမေအင်္ဂါသာသမီပါရမီရှင်တွေဗုဒ္ဓဟူသာသမီပါရမီရှင်တွေဘေးရန်ကင်းလို့ရှင်ပါစေအောင်မြေနင်းလို့လင်းပါစေမေတ္တာဆောင်လို့အောင်ပါစေသိတ္တိဆောင်လို့အောင်ပါစေဟုံးလန်းဘုဒ္ဓရက်ွယ်ကပို့တဲ့မေတ္တာရေစိတ်သာချဒိဋ္ဌာစီတံမေတောက်ကြသာသမီပါရမီရှင်တွေစတေသာသမီပါရမီရှင်တွေဘေးရန်ကင်းလို့ရှင်ပါစေအောင်မြေနင်းလို့လင်းပါစေမေတ္တာဆောင်လို့အောင်ပါစေသိတ္တိဆောင်လို့အောင်ပါစေစံကြောင်းမြို့နယ်ကပို့တဲ့မေတ္တာရေစိတ်သာချဒိဋ္ဌာစီတံမေစနေသာသမီပါရမီရှင်တွေယာဟုသာသမီပါရမီရှင်တွေခொနည်းသာသမီပါရမီရှင်တွေဘေးရန်ကင်းလို့ရှင်ပါစေအောင်မြေနင်းလို့လင်းပါစေမေတ္တာဆောင်လို့အောင်ပါစေသိတ္တိဆောင်လို့အောင်ပါစေသကဝါမြေဆရာတော်ကပို့တဲ့မေတ္တာရေစိတ်သာချဒိဋ္ဌာစီတံမေဘဝန္တုယခုပုလောသောမေတ္တာတရှိန်သောအာနုဘောတို့ကြောင့်ဘဝန္တုယခုပုလောသောမေတ္တာတရှိန်သောအာနုဘောတို့ကြောင့်ရွှေပြည်တော်တိုင်းနိုင်ငံခရိုင်နယ်ပယ်မြို့ရွာရက်ွက်ကြေးရွာမကြံရအောင်ရွှေပြည်တော်တိုင်းနိုင်ငံခရိုင်နယ်ပယ်မြို့ရွာရက်ွက်ကြေးရွာမကြံရအောင်ချင်းကချင်းကရင်ကရမွန်ပမာရခိုင်ရှမ်းဟုပြည်တော်သူနောင်ဘွားညီကောင်မောင်နှမတိုင်းရင်းသားအလုံးတို့သည်ချင်းကချင်းကရင်ကရမွန်ပမာရခိုင်ရှမ်းဟုပြည်တော်သူနောင်ဘွားညီကောင်မောင်နှမတိုင်းရင်းသားအလုံးတို့နှင့်တကဝကဘာသူကဘာသာလူအများတို့သည်ငြိမ်းချမ်းရေးနဲ့အေးချမ်းသာယာဖြစ်နိုင်ကြပါစေကုန်သတည်း